Alo, Mingalaba. Shalom. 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 Ayaw tayo at tarema, payaye, name the chen, Shalom, Kaunji, Mingala, Tayo Bazi. Yeah, Jerodine, two, a winyan doye, Miamaudo, Jero, two Kanza Jade. Then Shando winyan dogo lebe, two be, Jesu dene. No, Jerodima, Piaja, Win, Jen. Worship the will of Bidwa. Win, Jen, no, Bale. Being led the mood, the king chill out my nebu. Ha! That is no subu bade. So bude. No, Sasi Sagondi le, ye bude. Hole hobude. Dame. Dene, teto. Tu teaching go, Kanzaya de, Jesu dene, no? Najam, Yonji to the Osa Piogene. Janjet the cook Piora ne, no? Machinaya. The Janchago, Didi Chacha, like Kauya. Beat Babylole. Akuaga. A mood or them, I let Japan Kaishi. Then, Dwabido signed Daima, Dwabido, Tamian Dwasaloya. A Yadaro, Gombali. Dame, think a twin loo a dwet. Think a twinkleys at dwet. Jamajin, septi pietala, ma pibulagaro. General, Tawe Muyo. Think Ema, a may, chepede, hen low. Bale, Saya Hindia, Matecha. Go see to Kona, that they can't Jesu didn't, no? Now so, yeah. Paya at the get see to me to Piede. Yeah, Sando, let me out, let Jesu dene. A cuckoo at Muila me, the Milega, a cusia home at the Nezakadi to Tidi Chacha, me can take bone, Nale Valley. So we got Jenna she did. Paya Shinga, no? Tu tada mimi at to her. Ematama, Tessa, Tido Piapile. Ba Tido Piale. Yeah, Tessa, Tido, Paya. Piede, Sorao, Sapiogene. They are hoya and a senaton, a pine and ama, Babiota de Lesoro. Payashing a balan, yes, Sagago. Balam go a quim pubu, look yore. Bedo quim pule. Balam go a quim pubu. Paya a quim pu bene. To low light the Asia dying go look your Eddie Machansama. To pure light the to a changing go Payashinga, Gauji Mangala appear, Pion Bede. Dineyama Payashin below General or General to it, Gaum at the leso, yeah. Then a ball, Macaumu Yabu Piasha Kumapu. Balam go a Kumapu, Balam so that they pick out one muje. Yobao, Wamiuda. They at that tago, bear a yagama, Wamiu Bupayash, Kumapebu. Hallelujah. Hallelujah. Bear a shagama, then at that tema, Wamiu Labu Kumapebu. Paya Kumapebene to Anna Logende, Zutu Logende, so yeah. Payashinga to a yago, Gaunji young be later. Yes. Piashim Blau Gondale. Bike September ga Saya Gago, Mount Bede, Lungelea, Sakao, say Bidobono. Go down them at 2 me a car. Tua Daga do a pioneers, Pioraba.
ဒီလောက်ကောင်းမောင်းတော်တဲ့လူကမိမှာမဟုတ်ပါဘူးဒါပေမဲ့ तू ကလီဘာကို black ထင်တာလို့ကျွန်တော်တို့ကထင်တာပေါ့ဂျင်းဆရာကိုင်းအတွင်းပိုင်းမှာရှိသမျှလေအိတ်ဒီအလုံးပွင့်ထွက်ပါလေရောကားကအဲ့ဒီမှာအဲ့လိုတအားလှတဲ့ကားကရုပ်ဆိုးကြီးဖြစ်တော့အဲ့လိုမိသားစုအားလုံးမြေပေါက်တွေနဲ့သူတို့ဖះအောင်မကြောက်တော့ဘူးမိသားစုတွေကဆက်ကြောက်တာသူတို့ဟာအဖေရောက်လာရင်တော့စူမှာပဲပါပဲအဲ့လိုစဉ်းစားတာဖြစ်ပါလိမ့်မယ်ကျွန်တော်ကဆာရှောင်းဆူတောင်းပြီးတော့ညနေ9 နာရီကျော်မှအိမ်ရောက်လာမိသားစုတွေကမတောက်လောင်ကြဘူးနူးနွမ်းနေတာကျွန်တော်ကလန်းဆန်းဆန်းနဲ့ဝင်လာဘာဖြစ်လို့ဒီလောက်နူးနွမ်းနေသလဲလို့ဆက်မေးတော့ဘသူကမှလည်းပြန်စကားမပြောဘူးကားဒရိုင်ဘာကိုဆက်ကြည့်လိုက်တဲ့အခါမှာသူကမင်းရဲ့တပေါက်ပေါက်ကြတာဟာဗန်ဘီလာစံဘာဖြစ်လဲအိမ်မဲဆိုလားခင်ဗျာရီးစားဘာပြောတယ်လဲသူကဆောက်ပြလိုက်ဆရာလာပါဦးဆရာကောင်းကိုပြလိုက်တာဆရာကောင်းကိုတုတ်တဲ့အခါမှာတောင်မှတပည့်နဲ့မဟုတ်ဘူးနော်တအားနုတဲ့ဟိုအာမူလဒီနဲ့တုတ်တာနော်အဲ့လိုတောင်မှကျွန်တော်ရှာမတုတ်ဘူးအဲ့လိုတုတ်တဲ့ဂါးကြီးကိုမှမလေးအားလုံးပေါက်စီပြဲတယ်လို့ပြောအဲ့ဒါကြောင့်မိသားစုတွေမိသားစုတွေအားလုံးခေါ်တယ်အားလုံးလက်ကင်ကြတယ်ကျမ်းစာကပြောတယ်ဘာလမ်လုံးတမျှအားလုံးငါတို့အတွက်ကောင်းကြီးပဲဒါကြောင့်ဂျေဇုတော်ချီးမွမ်းကြမယ်ဆရာတို့ဂျေဇုတော်ချီးမွမ်းကြအဲ့ဒီကားကိုတော့အဲ့လိုထားလိုက်ဒါပေမဲ့ဆဘတုကမှစကားမပြောဘူးเนาะစကားမပြောဘူးဆိုတာကကုနီပါဘာလုပ်ပေးပါဒါဒီမပြောအဲ့လိုပဲကားကိုအနားယူခိုင်းလိုက်တယ်10 နှစ်ကျော်ဆက်သွားခြင်းတဲ့နေရနေရောညပါเนาะမိုးရွာနေပူတော့တခါမှနင်းမညင်းဘူးဒါကြောင့်ခဏလေးအနားယူလိုက်ဆက်တနေရမှာတင်းတန်းသွားပြီးတော့ဒီရောင်ကွမ်းရောက်တက်လာတဲ့ဆက်တငယ်ချင်းတယောက်ကယူသွားပါလေရောရန်ကုန်ရောက်အခုခုနဒီမနေ့ဖုန်းဆက်တယ်ဆက်ကားပြီးသွားပြီတဲ့အဲ့ဒီကားဒီဘက်ကိုရောက်လာတော့ဆရာတို့ဖះရှင်ကကားနှစ်စီးတီးတန်ပြန်ပို့ပါလေရောအခုဒီကားရောက်လာတာနဲ့3စီးဖြစ်သွားရောဒါမဲ့ဒီကားကိုဝင်တော့မဆောင်ခဲ့ဘူးဒါမဲ့မွေးလာတာဖယားသခင်ရဲ့လှုပ်ဆောင်ချက်တွေကဒါနဲ့မြည်လို့မရတဲ့အပေါင်းညီမြချင်းတုံအဲ့လိုမျိုးမဟုတ်ဘူးသူဖျားရှင်တင်းတဲ့ကျွန်တော်ပေါ်မှာသစ္စာရှိတော့ဖျားဖြစ်တယ်ဒီနေ့ကျွန်တော်အချိန်တအားလူရမယ်ဆက်မြန်သွားမှာနော်ဒါပေမဲ့ဝိညာဉ်တော်ပေါ်ပြတဲ့အားဒီအားလုံးပြောမှာမြန်သွားလိမ့်မယ်ဝိညာဉ်တဲကနေပဲနားထောင်ပါဆက်ဝိညာဉ်တဲကနေ10 မိနစ်လောက်ပဲပြောမှာနော်ဇာတိနဲ့ပြန်းနေဟိုဖိုင်းရင်တော့3 နိုင်လောက်ကြော့သွားလိမ့်မယ်ဟုတ်ပြောပြီကျွန်တော်ကျမ်းစာကိုအတူတကွဖတ်စေခြင်းတယ်တင်းနှစ်တော့အကျွန်ုပ်ဤဟုတ်မှန်ခြင်းဘက်၌နေတော်သူတို့သည်ဆွမ်းလန်းစွာတခြင်းဆို၍ဝမ်းမြောက်ကြပါစေသောမိမိကျွန်၌ချမ်းသာတိုးပွားခြင်းအကြောင်းကိုနှစ်သက်တော်မူသောထာဝရဘုရားသည်ဘုန်းကြီးတော်မူစေတည်းဟုသူတို့သည်အစင်မပြတ်မွတ်ဆိုကြပါစေသောအရောက်တိုင်းဘုရားရှင်စကားပြောပါစေဟာလေလုယာဒီနေရာမှာအကျွန်ုပ်၏ဟုတ်မှန်ခြင်းဘက်၌နေတော်သူတို့သည်ဆွင်လန်းစွာတခြင်းဆိုစေဒီနေရာမှာဘာပြောတယ်လဲအဲ့ဒီဆွန်လန်းဆိုတဲ့ချင်းဆိုရမှာကခင်များမဟုတ်ဘူးခ
ခင်များရဲ့ဟုတ်မှန်ခြင်းဘက်မှာရက်တည်ပေးတော်သူ၌ကပင်လျင်ဆွင်လန်းစွာတခြင်းဆိုရခြင်းခုံကိုဘုရားရှင်ပေးမှာဟာလေလုယာဒါဆိုရင်ဘာပြောချင်တယ်လဲတင်ဘတူလဲဆိုတာခရစ်တော်၌တင်းရဲ့ဖြစ်ခြင်းကိုတင်နားလေဒီတာမကတင်းရဲ့မှန်ကန်သောဖြစ်ခြင်းဘက်၌ရက်တည်ပေးတော်သူဒီပင်လျင်ဘုရားရှင်ကောင်းချီးပေးခြင်းမိမိကြုံဤချမ်းသာတိုးပွားခြင်းကိုနှစ်သက်တော်မူသောဖခင်ဒါကြောင့်ဒီနေ့အချိန်အနည်းငယ်လေးမှာကျွန်တော်တို့ကဖြောင့်မတ်တော်သူဤတိုးပွားခြင်းဖြောင့်မတ်တော်သူရဲ့တိုးပွားခြင်းအမတမကျွန်တော်တို့ရဲ့အသက်ရှင်သောကာလအတွက်အရေးကြီးတဲ့စကားလုံးဖြစ်ပါတယ်အရောက်တိုင်းဖခင်ရှင်စကားပြောပါစေဟာလေလုယာဖြောင့်မတ်တော်သူရဲ့တိုးပွားခြင်းလို့ကျွန်တော်ပြောတဲ့အခါမှာကျွန်ုပ်တို့ရဲ့ဖြောင့်မတ်ခြင်းဒီနော်ကိုယ့်ရဲ့စံချိန်အပေါ်မဟုတ်ဘူးကိုယ့်ရဲ့ကြိုးစားခြင်းလှုပ်ဆောင်နိုင်ခြင်းအပေါ်၌မြည်တီးနေသောဖြောင့်မတ်ခြင်းမဟုတ်ဘူးဖယားသခင်တတ်မှတ်ခြင်းစံချိန်အပေါ်မှာတည်ရှိပေးသောဖြောင့်မတ်ခြင်းဖြစ်တယ်ဟာလေလုယာသင်ဟာယုံကြည်သူဖြစ်တယ်သင်ဟာအောင်မြင်သောသူဖြစ်တယ်လို့ကျမ်းစာကပြောတဲ့အခါတိုင်းဖယားရဲ့တတ်မှတ်ထားတဲ့စံချိန်အပေါ်၌ကျွန်တော်ရရှိသောဟုတ်မှန်ခြင်းကိုဖြောင့်မတ်ခြင်းလို့ပြောနေတာဖြစ်တယ်နမနစ်ကဘယ်အပေါ်မှာဖျားရှင်ကကျွန်ုပ်တို့ရဲ့ဖြောင့်မတ်ခြင်းကိုတတ်မှတ်တယ်လဲဆိုရင်ခရစ်တော်၏လှုပ်ဆောင်ခြင်းနဲ့တင့်ရဲ့ယုံကြည်ခြင်းအပေါ်မှာတတ်မှတ်ပေးတာဒါဆိုအပြင်လူနဲ့မဆိုင်အရောက်တိုင်းဖျားရှင်စကားပြောပါစေဒါဆိုရင်ဖျားလူကဘယ်လိုဖြောင့်မတ်တော်သူကဘယ်လိုတိုးပွားမလဲဆိုရင်ဖတ်ရောက်တဲ့တော့ဖြောင့်မတ်တော်သူဒီစွန်ပလွန်ပြင်ကဲ့သို့ပွင့်လန်း၍လေဗနုန်တောင်ပေါ်မှာအာရပင်ကဲ့သို့ချီးပွားလိမ့်မည်ဒါကြောင့်ဖြောင့်မတ်တော်သူဆိုတဲ့ဖခင်ရဲ့သားသမီးများကဘယ်လိုမျိုးနဲ့တိုးပွားရမလဲဆိုရင်နံပါတ်1စွန်ပလွန်ပြင်ကဲ့သို့ပွင့်လန်းရနံပါတ်2လေဗနုန်တောင်ပေါ်မှာရှိသောအာရပင်ကဲ့သို့ချီးပွားရမှာဖြစ်တယ်အရောက်တိုင်းဖခင်ရှင်စကားပြောပါစေအာမင်အာမင်ဟုတ်ပြီဒီနေရာမှာဆက်ထပ်ပြောခြင်းတယ်တင်နဲ့ကျွန်ုပ်ရဲ့ဖြောင့်မတ်ခြင်းကဘယ်သူ့ရဲ့တတ်မှတ်ခြင်းစံချိန်ပေါ်မှာမိတိနေတာလဲဘုရားသခင်ဒီအရာကိုနားလည်ပါတင်ရဲ့အိမ်မက်နဲ့မဆိုင်ဘူးတင်ရဲ့လှုပ်ဆောင်နိုင်ခြင်းမလှုပ်ဆောင်နိုင်ခြင်းဒါနဲ့မဆိုင်ဘူးထာဝရဘုရားသခင်တတ်မှတ်ပေးတော်စံချိန်အပေါ်မှာတည်ရှိနေတာဖြစ်တယ်ထိုအရာကိုတင်ရဲ့ယုံကြည်ခြင်းအပေါ်၌ဘုရားသခင်တင်ကိုပေးထားသောလက်ဆောင်တစ်ခုဖြစ်တယ်ဒီနေရာမှာတစ်ခုကြည့်အောင်တိုးပွားရမယ်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့ဘယ်အပိုင်းမှာတိုးပွားမလဲဆိုရင်နံပါတ်1ဖယားရှင်ကိုပြုံးစေနိုင်ခြင်းအတွင်းလူနဲ့ဆိုင်သောဝိညာဉ်ရေးဘက်မှာတည်းမရှိမဖြစ်တိုးပွားရနံပါတ်2ထာဝရဖယားဘုံထင်ရှားဖို့တည်ဟူသောအပြင်လူနဲ့ဆိုင်သောရုပ်ပိုင်းဆိုင်ရာဘက်၌လည်းပဲတင်တိုးပွားရမှာဖြစ်ဒီနှစ်ခုဒီဒွန်သွဲလျက်သွားတာဖြစ်အရောက်တိုင်းဖခင်ရှင်စကားပြောပါစေဟာလေလုယာဟာလေလုယာနံပါတ်1အတွင်းပိုင်းနဲ့ဆိုင်သောဝိညာဉ်ရေးအဲ့ဒါကဘာလဲဖခင်သခင်ကိုတင်ပြုံးရွှင်စေနိုင်တော်သူဖြစ်ဖို့အရေးကြီးတယ်ဘယ်သူပြုံးရွှင်စေနိုင်ဖို့ဖယားရှင်ကိုပြုံးစေနိုင်တော့သူဖြစ်ဖို့နမနိဘုံတော်ရှင်ထင်ရှားစေနိုင်တော့သူဖြစ်ဖို့ဒီအရာဒီတင်နဲ့ကျွန်ုပ်ရဲ့တိုးပွားဖို့ဖယားသခင်ရှားထားသောအရာတစ်ခုဖြစ်ပါတယ်ဆရာသားသဘောကျတဲ့ Pastor Rich Warren ကဒီလိုပြောထားတယ်ဖယားရဲ့ပြုံးဒီတင့်အသက်ရှင်ခြင်းအရင်းမြစ်နဲ့ပန်းတိုင်ဖြစ်တယ်တင်းအသက်ရှင်ခြင်းအတိတ်ပဲဒီဖယားရဲ့ပြုံးဖြစ်လာတော့အခါတင်းအမြင်တင်းအတွေး
တင်းရည်ရွယ်ချက်တင်းအလောက်အကင်တင်းအချိန်ဖြုံးခြင်းများဒီပင်လျင်အတိတ်ပဲရှိပြီးတန်ဖိုးကြီးလာမှာဖြစ်ကြောင်းဒီအရာရဲ့ foundation ကဘယ်သူပြုံးရွှင်နိုင်ဖို့တင်းအသက်ရှင်တယ်လေရှင်ပေါလုကဒီလိုပြောထားတယ်ထာဝရဘုရား၏ဘုန်းတော်ထင်ရှားစေခြင်းဒီယုံကြည်သူ၏တန်ဖိုးအကြီးဆုံးသောအောင်မြင်ခြင်းနဲ့အမြင့်ဆုံးသောတိုးပွားခြင်းဖြစ်တယ်။တင်းရဲ့ခြေလမ်းတိုင်းဘယ်သူဘုန်းတော်အတွက်တင်းခြေလမ်းတယ်လေ။တင်းမနေ့အရာထားတဲ့အခါဘယ်သူဘုန်းတော်အတွက်တင်းထားတာလဲ။ဒီမနေ့ထမင်းစားဖို့လား၊ရုံသွားဖို့လား၊ကြောင်းတက်ဖို့လား၊business တခုအတွက်တင်းထားတာလားမဟုတ်ဘုန်းတော်အတွက်တင်းထားဖို့ဖြစ်မယ်ဒီလိုတင်းရဲ့ထခြင်းကပန်းတိုင်ဖြစ်လာတဲ့အခါတင်းအမြင်တင်းတွေးခေါ်တင်းရည်ရွယ်ချက်တင်းလို့တင်းချိန်ပြုံးခြင်းအတိတ်ပဲရှိပြီးတော့တန်ဖို့ရှိလာပါလိမ့်မယ်လို့တန်ရှင်းသောဝိညာဉ်တော်အဖြစ်ရှင်ပေါလုကပြောထားပါတယ်အရောက်တိုင်းဖယားရှင်စကားပြောပါစေဟုတ်ပြီဆက်မြန်မြန်လေးသွားနေတယ်ယုံကြည်သူကဖြောင့်မတ်တော်သူရဲ့တိုးပွားခြင်းလို့ပြောတယ်ဖြောင့်မတ်တော်သူကဘယ်လိုတိုးပွားရမလဲဆိုနံပါတ်1စွန်ပလွန်ပင်ကဲ့သို့ယုံကြည်သူဖြစ်စွန်ပလွန်ပင်ဆိုတာကဘယ်လိုမျိုးလဲဆိုရင်ဒီမှာဆက်ပြထားတယ်ဒါကစွန်ပလွန်ဖြစ်တယ်သူဟာမိုးနွယ်မိုးဆောင်ဘယ်တော့အခါမှမနိုးမနွမ်းတော့ပင်ဖြစ်ဘယ်အချိန်မှာပဲဖြစ်သူကတေးတာမပြောနဲ့မသေးဘူးမသေးဒီတာမကအရွတ်နိုးနွမ်းတဲ့အချိန်မရှိဘူး6သွေးတဲ့အချိန်မရှိဘူးသူကဒါကြောင့်ယုံကြည်သူဘယ်လိုတိုးပွားရမလဲလမ်းဆိုင်ရfire ဟိဘေခန်းကြီးတိမှာဘယ်လိုပြောတယ်လဲဖယားရှင်ဒီသူကောင်းကင်တမန်များကိုလေပွေကဲ့သို့၎င်းအမှုတော်သူရဲ့အမှုတော်ဆောင်များကိုမီးကဲ့သို့၎င်းဖန်ဆင်းတော်မူ၏လို့ပြောတယ်ကောင်းကင်တမန်တွေကတော့လေပွေကဲ့သို့မြန်ဆန်တယ်ဖယားသားသမီးတွေသူ့အတွက်တက်တည်ခံရမယ်ယုံကြည်သူတွေကိုတော့မီးရှန်ကဲ့သို့ဖန်ဆင်းတာဒီနေ့မီးမရှိတော့ဘူးဆိုရင်မတောက်လောင်တော့ဘူးဆိုရင်နေရာတိုင်းအမောင်ကျလာပါလိမ့်မယ်။ဘာဖြစ်လို့ညကုံသွားတယ်လဲဆိုရင်အလင်းရောက်လာလို့အလင်းနေဝင်ပြီဆိုရင်ချက်ချင်းရောက်လာတာကအမောင်ယုံကြည်သူတွေအားလုံးတောက်လောင်ရမှာဖယားရှင်ကမောရှေကိုခေါ်တဲ့အခါမှာဘာလဲခြုံမီးလောင်ပြီးတော့မကျွမ်းဘူးခြုံဘယ်လောက်ပဲမီးလောင်တော့လည်းပဲဘာဖြစ်တယ်လဲမကျွမ်းဘူးကျွမ်းရမှာကခြုံမဟုတ်ဘူးကျွမ်းလောင်ကျွမ်းရမှာကမောရှေဖယားရှင်ကအဲ့ဒီတစ်ပင်ကိုမီးလောင်ကျွမ်းစေလို့ဘာအဓိပ္ပာယ်ရှိမလဲသူအဓိပ္ပာယ်ရှိခေါ်ခြင်းတဲ့လူကလူဖြစ်မောရှေဖြစ်တယ်မောရှေရဲ့အဓိပ္ပာယ်ကရေထဲကနေကောက်ခြင်းခံရတော်သူသင်ဟာဘယ်နေရာကနေဖယားရှင်သင်ကိုကောက်တယ်လဲသင်ကိုဘယ်နေရာကနေဖယားရှင်သင်ကိုခေါ်တယ်လဲဒါကြောင့်လူတိုင်းယုံကြည်သူတိုင်းမောရှေကဲ့သို့တနေရာမဟုတ်တနေရာကနေတနီးမဟုတ်တနီးကနေဘုရားရှင်ခေါ်ယူထားသောယုံကြည်သူတိုင်းဖြစ်ကြတယ်။အဲ့ဒီယုံကြည်သူတိုင်းကဘာဖြစ်ရမလဲတောက်လောင်ရမှာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မောရှေရောက်တဲ့နေရာတိုင်းမှာမီးတွေနဲ့ပဲပြီးတယ်။ရှိနိုင်တောင်တက်တဲ့အခါမှာသူ့ကိုဘယ်သူမှမမြင်ရတော့ဘူး။သို့တော်လည်းပဲမြစ်ဆက်လက်မြင်နေရတဲ့အရာကဘာလဲမီးတောက်လောင်တာပဲမြင်ရတယ်။ तू က
လောကနာရီအတွက်ရက်40ဝိညာဉ်နာရီအတွက်တမင်းနဲ့တောင်မှမပြည့်သေးဘူးကောင်းကင်ဖနဲ့စကားပြောနေတော့တောင်ချေမှာညဉ့်ညမ်းတဲ့အော်ဟစ်ခြင်းထွက်လာတယ်ညဉ့်ညမ်းသောကခုန်ခြင်းထွက်လာပါလေရောအဲ့ဒီချိန်မှာစကားပြောနေတာကောင်းကင်ဖနဲ့မောရှေကအဲ့ဒီချိန်မှာဖျားရှင်ကဒီလိုပြောမှာပြီးတော့ဒီလိုစစ်မပြောနိုင်တော့ဘူးဖျားရှင်ကပြီးတော့စစ်မပြောလို့မရတော့ဘူးဘာဖြစ်လို့လဲအောက်မှာမီးတောက်မရှိတော့ဘူးမီးတောက်မီးရှမရှိတော့တဲ့အတွက်ကြောင့်အောက်မှာဘာဖြစ်သွားသလဲမီးငြိမ်သွားတယ်ဒါကြောင့်အရာကအေးသွားတယ်အရာအေးသွားတော့ဘာဖြစ်သွားသလဲချင်းဒီဝင်လာတယ်ပရွတ်စိတ်တွေဝင်လာတယ်အရာအားလုံးဝင်ပြီးတော့အေးသေးလားတစ်မျိုးလုံးရုပ်တုရှိမှကနေကြတယ်ဘယ်သူကဥဆောင်တယ်လဲဇေပရောဟိတ်ကြီးဆုံးသောဇေပရောဟိတ်သူတို့အချိန်မှာအာရွန်မောရှေအကိုအာရွန်ကိုတိုင်ကရုပ်တုကိုလှုပ်ပြီးတော့နွားရုပ်ကိုလှုပ်ပြီးတော့ဒီရက အီဂျစ်ပြည်ကနေတင်တို့ကိုခေါ်ဆောင်တော်မူသောတင်တို့ရဲ့ဖျားဖြစ်တယ်လို့ပြောပါလေရောဝေါဟိုမနစ်ကမှတရားပလင်မှာတိတိကျကျတရားဟောပြီးတော့ကြမ်းတန်တောက်လောင်နဲ့တရားဟောတယ်လို့အခုမတောက်တော့ဘူးမတောက်တော့ဘာဖြစ်သွားသလဲရုပ်တုကိုးကွယ်စေတော်သူဖြစ်သွားယုံကြည်သူများတက်တာထဲမှာနေတိုင်းတင်းဒီ revelation ရရမယ်ပြောပါဦး revelation မရဘူးဆိုရင်ခင်ဗျားက revelation ဖြစ်သွားမှာစန္ဒပြတော်သူဖြစ်သွားမှာဖွင့်ပြချက်မရရင်စန္ဒပြချက်ထွက်လာမှာယုံကြည်သူရဲ့တက်တာထဲမှာဒါကြောင့်အခုရုပ်တုကိုလှုပ်တာကဟိုးနတ်ဆရာဒီမဟုတ်ဘူးဒီမှာတရားဆရာအာရွန်ကဘာကြောင့်လဲတောက်လောင်မှုမရှိတော့မတောက်လောင်တော့ဒါကြောင့်ဘုရားရှင်ကဘာပြောသလဲမောရှေနဲ့သူစကားပြောနေတော့တန်ရှက်လိုက်အမနဲ့ကောင်းကင်တမန်ကိုဆီလို့ပြီးတော့အဲ့ဒီအရာကိုငြိမ်းစေရမှာဘုရားရှင်ကောင်းကင်တမန်မလွတ်ဘူးအခြားလူတွေကိုလွတ်ပြီးတော့ငြိမ်းစေရမှာအခြားလူလည်းမလွတ်ဘူးဘာဖြစ်လို့လဲမီးကမောရှေမှာပဲရှိတာဘယ်သူမှာပဲရှိမောရှေမှာပဲမီးရှိတာကောင်းကင်တမန်မှာလည်းမီးမရှိဘူးဒါကြောင့်ကောင်းကင်တမန်ကိုအစားထိုးလွတ်လို့မရဘူးဒါကြောင့်မီးရှိတော့မောရှေကိုပြင်လေဘုရားရှင်ကသူတို့ရဲ့အချိန်ကိုလှုပ်ပြီးတော့တွားခိုင်းရတယ်ယုံကြည်သူတိုင်းဖယားနဲ့တင်တောက်လောင်ရတောက်လောင်ရအရောက်တိုင်းဖယားရှင်စကားပြောပါစေဟာလေလုယာဟာလေလုယာဟာလေလုယာဒုတိယအနေနဲ့အာရပင်ကဲ့သို့ယုံကြည်သူအာရပင်ဆိုတဲ့အပင်ကဘာလဲဆိုတော့နော်ဘယ်လောက်ပဲလေပြင်းမုန်တိုင်းတိုက်ဘယ်လောက်ပဲငလင်လာဘယ်လောက်ပဲရာသီဥတုဖောက်ပြန်မစေဘယ်တော့အခါမှမလဲတော့အာရပင်ဖြစ်တယ်ဒါကြောင့်ဟာဂိုင်ခန်းကြီးနှစ်မှာဘုရားရှင်ကတောင်ပေါ်တက်ပြီးတော့ဒီအာရပင်တွေကိုခုတ်ပြီးတော့ဒီအသားနဲ့အာရပင်ရဲ့အသားနဲ့ငါရဲ့ဗိမာန်ကိုစောက်ကြလို့ပြောထားတာအခြားမှာဒီအရာတွေထက်ပိုလာတဲ့တပည့်များရှိတယ်သို့တော်လည်းပဲဗိမာန်တော်ကိုစောက်ဖို့ကဘုရားရှင်ကဒီအာရပင်ကိုမှဘာဖြစ်လို့သူကရွေးချယ်ရတယ်လဲသူ့မှာလေးဝတ်ချက်ရှိသူကဆက်ပြောတယ်အရှင်ဗိမာန်တော်ထက်အခုနောက်ဖြစ်တဲ့ဗိမာန်တော်ကပိုရွေးမင်္ဂလာရှိတယ်ဒီဗိမာန်တော်ထဲမှာငါဒီငြိမ်သက်ခြင်းကောင်းစားခြင်းကိုငါပေးမယ်လို့ဘုရားရှင်ကပြောတာအရှင်ဗိမာန်ဆိုတာကရွှေနဲ့စောက်ထားသောရှောလမုန်ရဲ့ဗိမာန်အခုစောက်တဲ့ဗိမာန်ကဒီအာရပင်နဲ့စောက်ထားသောနော်ဂျေရုဘာဘဲရဲ့စောက်ထားတဲ့ဗိမာန်ဘာဘီလုံကနေ
လာပြီးတော့ဆောလမုန်ဗိမာန်ကိုဖျက်ဆီးတာနှစ်90ပြီးမှသူတို့ဘုရားရှင်ကသူတို့ပြန်လွတ်တယ်ပြန်လွတ်လာတဲ့အခါမှာဒီအာရပင်နဲ့ဘုရားဗိမာန်တော်ကိုပြန်ဆောက်ကြတယ်အဲ့ဒီအာရပင်နဲ့ဆောက်တဲ့တစ်သားဘုရားကျောင်းကအရှင်ဒီတော့ရွှေဘုရားငွေဘုရားကျောင်းတဲ့တန်ဖိုးရှိတယ်ပုံမြတ်တယ်ကောင်းကြီးနဲ့မျက်မှောက်တော်နဲ့ပို့၍ပြည့်မယ်လို့နော်ဟာဂိုင်ခန်းကြီးနဲ့မှာပြောတယ်ဆက်သက်ပြောခြင်းတယ်ဆောလမုန်စောက်တဲ့ရွှေဖျားကြောင်းထဲမှာခရစ်တော်ဝင်မလာဘူးဒီတစ်သားပင်နဲ့စောက်တဲ့ဖျားကြောင်းထဲမှာခရစ်တော်ဝင်လာတာဘာကြောင့်ရွှေထက်ဒီတစ်သားကမြဲရတယ်လေတစ်သားလို့ပြောတဲ့အခါမှာအခြားတစ်လို့ပြောချင်တာမဟုတ်ဘူးအာရပင်ရဲ့တစ်နဲ့စောက်တဲ့ဖျားကြောင်းအမရမရေးကြည့်တယ်အရောက်တိုင်းဖျားရှင်စကားပြောပါစေဟာလေလုယာစွန်ပလွန်ကဲ့သို့သောယုံကြည်သူဘာဖြစ်လို့စွန်ပလွန်ပင်ရဲ့ပွင့်လန်းခြင်းစွန်ပလွန်ပင်ဤပွင့်လန်းခြင်းလျှို့ဝှက်ချက်ဘာဖြစ်လို့စွန်ပလွန်ပင်ကဘယ်လောက်ပဲပူပူဘယ်လောက်ပဲအေးအေးသူကလုံးဝမပြည့်စည်သွားတယ်လေဆိုရင်တိတိကျကျကြည့်ပါသူကရေနာမှာပေါက်တတ်တော့အပင်မဟုတ်ဘူးရေနဲ့တာဝေးတော့တောင်မြင့်ကြောက်ကဘာတွေပေါ်မှာပေါက်တော့အပြင်ဖြစ်တော့လဲပဲသူ့အတွက်နုံနွမ်းတဲ့အချိန်မရှိဘူးတဘာဝရဲ့ရေတဘာဝရဲ့ယာတိဥတုနဲ့သူအသက်မရှင်ဘူးဆိုတာကျွန်တော်နားလေလို့ရတယ်ဒါဆိုရင်ဘယ်အရာနဲ့သူအသက်ရှင်တယ်လဲဆိုရင်သူကတောင်မြင့်ပေါ်မှာတက်ပေါက်တော့လဲပဲသူ့ရဲ့အမြစ်ကဒီလိုအမြစ်တွယ်တာအမြစ်တွယ်ပြီးတော့အဲ့ဒီတောင်ချီကိုကျော်ပြီးတော့တောင်အောက်မှာရှိတော့အဝေးရှိအထိသူ့ရဲ့အမြစ်ကိုတွယ်လိုက်တယ်တွယ်ပြီးတော့အဲ့ဒီမခန်းမချောင်းနိုင်တော့နော်အဲ့ဒီအဝေးရှိတဲ့ကနေသူက deep root အမြစ်ကိုအနက်ဆုံးတော့တွယ်ပြီးတော့အတွင်းထဲကနေမပြောင်းမလဲတည်ရှိနေတော့ထိုရေစမ်းရည်တွေနဲ့သူကအသက်ရှင်တာဖြစ်တယ်အရောက်တိုင်းဖယားရှင်စကားပြောပါစေဟာလေလုယာဒါကြောင့်စွန်ပလွန်ပြင်ကဲ့သို့ယုံကြည်သူရဲ့လိဝတ်ချက်ကဘာဖြစ်ရမလဲယုံကြည်သူကပွင့်လန်းနေလိုက်မဲ့ဆိုရင်တင်တယ်ပဲတဘာဝလေထုအပေါ်မှာယက်တည်တော်သူမဖြစ်ရဘူးတဘာဝတိုက်နေတဲ့လေထုအခြေအနေပေါ်မှာတင်ယက်တည်ဘူးမဟုတ်ဘူးအတွင်းဆုံးသောနေရာထိတင်ဝင်ရမယ်ထိုနေရာမှာတင်မပြောင်းမလဲတော့ဖယားသခင်ရဲ့တစ္ဆာရှိခြင်းအပေါ်မှာတင်မြင့်တွယ်ရမယ်ထိုအရာနဲ့တင်အသက်ရှင်ရမယ်ဒါဆိုရင်တင်ဟာပတ်ဝန်းကျင်လေထုကတင်ကိုဘယ်တော့အခါမှထိမှာမဟုတ်ဘူးလက်ခုပ်တီးပြီးတော့ထာဝရဘုရားကိုကိုးကွယ်ရအောင် Hallelujah praise အရောက်တိုင်းဖယားရှင်စကားပြောပါစေ Amen Amen သူဘေးတွေတော်မီဘယ်လောက်လောင်စွန်ပလွန်ပြင်မလောင်ဘူးဒါကြောင့်ဒီလောက်ထိုက်တန်သောစွန်ပလွန်ပြင်ကိုတခင်ယေရှုဂျေရုရှလင်သို့ဝင်သောအခါအောင်မြင်ခြင်းနဲ့ဝင်လာတဲ့အခါမှာစွန်ပလွန်ရွက်နဲ့သူကိုကြိုးဆိုရခရစ်တော်ဟာပန်းပြင်တပန်းတစ်ဖွဲ့နဲ့မထိုက်တန်ဘယ်တော့အခါမှမနိုးမနွားနိုင်သောခရစ်တော်ကဒီမနေ့ယူနေ့လေပိုင်းမှာချက်ချင်းနိုးနွမ်းသွားမဲ့ပန်းနဲ့မထိုက်ဘူးရောက်တိုင်းဖျားရှင်စကားပြောပါစေအာမင်ဒါပါပန်းလေနေကြပါနေကြရဲ့လေးဝက်ချက်တစ်ခုဆက်ပြောမယ်နေကြပန်းကိုဘယ်နေရာပဲစိုက်ဘယ်အမောင်ထဲမှာပဲထိတ်သူပွင့်လာပြီဆိုရင်နေထွက်တဲ့ဘက်ကိုသူကရှာပါလိမ့်မယ်
နေထွဲတဲ့ဘက်ကိုခင်ဗျားကိုဟိုဘက်လဲဖို့စိုက်နေတယ်မို့လားဟိုဘက်လဲဖို့ဒါမဲ့ तू ကထွဲပြီးတော့ဒီဘက်ပြန်လဲလာနေထွက်တဲ့ဘက်ကိုလှဲ့ပြီးတော့အသက်ရှူပြီးတော့ရင်ခုန်ပြီးတော့ရှင်သန်လာတော့ကြောင့်နေကိုကြာကြာရှာဖွေစောင့်တော်သူဖြစ်တော့ကြောင့်နေကြပန်းလို့ခေါ်တယ်။ယာခင်ဗျားနေထွက်တဲ့နေရာမသိဘူးမို့လားဒါဆိုရင်နေကြစိတ်ယူသွားအဲ့ဒီနေကြစိတ်ကိုစိုက်လိုက်နေထွက်တဲ့ဘက်ကိုသူပွင့်လာပါလိမ့်မယ်အဲ့ဒီပွင့်တဲ့ဘက်ကိုပဲခင်ဗျာတတ်မှတ်လိုက်တော့အာဒါကနေထွက်တဲ့ဘက်ဒါကမသိဘူးဆိုရင်သူ့ကိုမေးလိုက်ထိုနည်း၎င်းပဲ Rose ဘာလဲ Rose နင်းစီပါသူ့ရဲ့လူဝက်ချက်ကဘာလဲကောင်းသလုံးပေါ်မှာပန်လာရင်လှပလွမ်းဆွေးစရာရင်ကုန်စရာဒါကစာရေးဆရာပြောတဲ့အရာပါခုဆရာပြောချင်တာကအဲ့ဒါမဟုတ်ဘူးသူ့ကိုအမောင်ထဲမှာဘယ်လောက်ပဲထက်တဲ့အလင်းဘက်ကိုပဲသူကပြန်လဲလာပါလိမ့်မယ်အလင်းကိုရှာတာနင်းစီနေထွက်တဲ့အရင်ကိုရှာတာနေကြသူတို့ရဲ့လျှို့ဝှက်ချက်စွန်ဘလွန်ပင်ရဲ့လျှို့ဝှက်ချက်ပါလဲ deep root အတွင်းဆုံးထိသွားတာယာကုပ်36အပိုင်းငယ်29မှာဗာပြောတယ်လဲဆိုတော့မိုးချုံတန်တဲတော်ဤအတန်တော်ကိုဘယ်သူနားလဲတလဲတဲ့စဉ်းစားပါဦးဘာအတန်deep ဆိုတဲ့အတွင်းအနက်နဲဆုံးသောနေရာအတွင်းခန်းထိစာလောင်မွတ်သိတော်သူအတွက်ဒီကျမ်းစာကအင်မတန်မှရေးကြည့်တာသူကဒီလိုပြောထားတယ်မိုးတိမ်တော်နန့်ပြခြင်းတဲတော်အတမြေခြင်းကိုအဘယ်သူနားလဲသနည်းလို့ပြောတယ်မိုးတိမ်တော်ဒီနေ့မှာဆက်တခုပြောချင်တယ်ယုံကြည်သူများတဲတော်ကိုကျွန်တော်သွားတဲ့အခါမှာတဲတော်မှာအကန့်တုံးကန့်ရှိတယ်ဒီကနေဒီမှာအပေါက်ဆိုတော့ဒီကနေဝင်လိုက်ပြီဆိုရင်ဒီမှာတဲတော်ရဲ့ပထမကန့်ဒီနေရာမှာဇစ်ပလင်ရှိတယ်သရိษံနေတတ်တဲ့နေရာဖြစ်တယ်ဆက်လက်သွားမယ်ဆိုရင်ဒီမှာအိမ်ရှိသွားပြီအဲ့ဒီမှာပထမကန့်ကတန့်ရှင်းသောနေရာအဲ့ဒီတန့်ရှင်းသောနေရာကတန့်ရှင်းသောနေရာနဲ့ဒီသရိษံတတ်တဲ့နေရာကြားမှာကလကာ၄ကာရှိတယ်အဲ့ဒီထဲမှာဝင်လိုက်ပြီဆိုရင်တန့်ရှင်းသောနေရာအဲ့ဒီမှာမီးခုံရွှေမီးခုံနဲ့လောက်ထားတယ်မီးခုံရှိတယ်ပြီးတော့ဒီမှာကအုံပီနာအလုံးဆိုတာပါလေရှိတော်မုတ်ထားတဲ့ရွှေခွက်ပြီးတော့နန္တာထားတဲ့အမွေးကြိုင်ထားတဲ့ခွက်ဒီမှာရှိတယ်ဒီအရာတွေဒီထဲမှာတော့လေဝိအမျိုးတိုင်းဒီမှာသွားလို့ရတယ်ထိုနည်း၎င်းပဲကောင်းကင်တမန်လာပြီးဆိုရင်ဒီထဲမှာလာတာဒီနေရာမှာကတော့အပြင်မှာရှိတဲ့တဘာဝရဲ့နေတွေလတွေမိုးတွေအဲ့ဒါမရှိတော့ဘူးဒါပေမဲ့ပထမစစ်ပလင်မှာတော့တဘာဝရဲ့အရာအားလုံးကိုခံရဒီထဲမှာတဘာဝရဲ့လင်းမရှိတော့ဘူးကိုလှုပ်တဲ့အလင်းရှိတယ်အပြင်ကနေဘာမှဝင်လို့မရဘူးကောင်းကင်တမန်နေနေရာမှာရှိတယ်ပြီးတော့တတိယအခန်းကအတန့်ရှင်းဆုံးသောနေရာထိုနေရာမှာအလင်းဆိုတာမရှိတော့ဘူးဘာဆိုဘာမှမရှိဘူးဘာဆိုဘာမှမရှိတော့ဒါမဲ့ထိုနေရာကကလကာပြင်းနဲ့ကတ်ထားတာဘယ်လောက်ဟွာဖြစ်တယ်လဲဆိုရင်ကျွန်တော်ဒါတွေကတ်ထားရတယ်နော် sound proof ဆိုတာကကျွန်တော်ထူးထမ်းလောက်ရအဲ့ဒီအတန်ရှင်းဆုံးသောနေရာကတအားသိစိတ်
ဘယ်အတန်မှမလာတော့ဘူးဝင်လဲမဝင်ဘူးအပြင်ရဲ့တန်လဲမချဘူးအတွင်းရဲ့တန်လဲအပြင်ကဘာမှမချဘူးထိုနေရာမှာဘယ်လူလောက်တဲ့အလင်းတကူမှမရှိဘူးဆိုတော့ First Timothy ခန်းကြီး6မှာကလေးမှာသူပြောထားတယ်နော်နေရဲ့အလင်းထက်အစမတန်လင်းသောအလင်းရှိသောနေရာထိုလင်းတဲ့တော့ငါ့ကိုဆွဲခေါ်တယ်လို့ပြောတဲ့အခါမှာထိုလင်းကထာဝရဘုရားရဲ့အလင်းဖြစ်တယ်နေရဲ့အလင်းမဟုတ်ဘူးလရဲ့အလင်းမဟုတ်ဘူးအဲ့လင်းအားလုံးကိုဖန်ဆင်းသောဘုရားရဲ့အလင်းထဲမှာရှိတယ်ထိုနေရာမှာဘာအတန်ပဲရှိတယ်လဲဆိုရင်ခုနပြောတယ်နော်ခုနဖတ်တဲ့ကျမ်းစာမိုးတိမ်တော်နန့်ပြခြင်းတဲတော်ရဲ့အတန်မိုးတိမ်တော်လို့ပြောတဲ့အခါမှာဘုရားရှင်ကသူ့လူမျိုးများရှိမှကြွလာတော့အခါမှာဟိုဓမ္မဟောင်းခက်တုံးကမိုးတိမ်နဲ့ကြွလာတာမိုးတိမ်အုံလာပြီဆိုရင်လူတွေကသိရတယ်။အော်ထာဝရဘုရားကငါတို့အနားမှာရောက်လာပြီ။ပြင်ရပြီးတော့တဲတော်ရဲ့အတန်ဘယ်သူနားလဲတယ်လဲလို့ပြောတယ်။တဲတော်မှာအတန်မရှိဘူး။ဒါမဲ့အတန်လို့ပြောတယ်အဲ့ဒီအတန်ကဘာလဲဆိုတော့အတန်ရှင်းဆုံးထဲမှာရှိတဲ့ဘုရားသခင်ရဲ့ရင်ခုန်တန်ကိုပြောနေတာ။ဘုရားရဲ့အသက်ရှူတန်ဖယားရဲ့ရှင်ခုန်တန်ဘယ်သူကပဲကြားတယ်လဲဆိုရင်ဒုတိယတန်ရှင်းသောအခန်းထဲမှာရှိတဲ့လူကမကြားဘူးအနည်းဆုံးသောအတန်ရှင်းဆုံးသောနေရာမှာရောက်တဲ့ဖယားလူကပဲကြားရတဲ့အရာဖြစ်တယ်အရောက်တိုင်းဖယားရှင်စကားပြောပါစေဟာလေလုယာတန်ရှင်းသောနေရာမှာကောင်းကင်တမန်တွေဝင်လာတယ်ဒီမှာဝင်ထွက်လို့ရတဲ့ prophecy ရှိတယ်ဒါမဲ့ဒီနေရာမှာတော့ prophecy မဟုတ်တော့ဘူးအတွင်းဆုံးခန်းမှာ prophecy မရှိတော့ဘာရှိတယ်လဲဆိုရင်သူ့ကိုယ်တိုင်ရှိတဲ့နေရာတင်သိချစ်တဲ့တင်းယောက်ျားတင်းဇနီးနဲ့အတူရှိပြီဆိုရင်သူ့အတွက် prophecy မလိုတော့ဘူးတဲ့အတွက်အရာအားလုံးမလိုတော့တဲ့ပုဂ္ဂိုလ်ရဲ့ရှိသောနေရာအရောက်တိုင်းဖျားရှင်စကားပြောပါစေကိုယ့်ဘက်ကကိုနားလူနှုတ်ဆက်ပြီးတော့ပြောပါကျွန်တော်တိတ်နားမလဲသေးဘူးလို့ပြောအရောက်တိုင်းဖျားရှင်စကားပြောပါစေဟာလေလုယာအတန်ရှင်ဆုံးသောဂန်ဒေကိုတင်ဝင်ပြီဆိုရင်ဘယ်သူအတန်ကြားရမလဲတဲတော်ရဲ့အတန်လို့ခုနကျမ်းစာပြောတယ်အဲ့ဒီနေရာကဘာလဲတဲမှာတန်မရှိဘူးအဲ့ဒီနေရာကနေထွက်လာတဲ့တင်ကြားရမယ်အတန်ကဘာလဲဖယားရဲ့ရှင်ကုန်တာဖယားရဲ့နှလုံးသားကိုတင်နာလေလို့ရပြီသူ့ရဲ့တက်ရှုတန်တင်နာလေလို့ရပြီတင်းအတွက် prophecy မဟုတ်တော့ဘူးဒါမဲ့အခြားသူအတွက်တင်ပြောတဲ့အရာက prophecy ဖြစ်သွားလိမ့်ထိုနေရာမှာဘုရားရဲ့အသက်ရှူတာနှလုံးသားတင်ရပြီဒါကြောင့်တိကောခန်းကြီးနဲ့အပိုင်ငယ်15 16မှာဘာပြောတယ်လဲထိုသူတို့ကိုတရားဟောနိုင်မြင့်ကြောင်းအဘယ်သူတွေဘုရားသခင်နှလုံးသားကိုတည်တယ်လဲငါတို့ဒီခရစ်တော်နှလုံးသားကိုတည်ချ၏ရကြ၏တင်ရပြီဆိုရင်တင်ဘာလို့ရမလဲဆိုတာဇဝေဇဝါဖြစ်เสียမလို့ဘူးတင်ကိုကူညီတဲ့တင်ရဲ့လုံးပေါ်ဆောင်ဘက်ကတင်ရဲ့ကားကို तू ကဆေးနေတယ်ပြီးတော့တိုက်နေတယ်ကလင်းလုံနေတယ်တမိုးကြီးစွာနဲ့ तू ကပြင်နေတဲ့ချိန်တင်စနေစင်းလာပြီးတော့ဟုတ်ကဲ့တင်း9000နဲ့ချက်ချင်းပေးပါမယ်လို့ဟိုမှာကလင်းလုံနေတဲ့ကန်းတန်းကြီးထဲမှာ तू ကရောင်းလိုက်ပါလေရောရောင်းလိုက်ပါလေရောကလင်းလုံနေတဲ့လူကစိတ်ဆိုးเสียမရှိတယ်လို့ तू နားလည်နိုင်မှာမဟုတ်ဘူးဘာဖြစ်လို့ तू ရောင်းလိုက်တယ်လဲကားပိုင်ရှင်ဖြစ် तू ယောက်ျားရှိရနေ तू ယောက်ျားရင်ခုန်တန်ကို तू တီးလို့ဖြစ်ဖေးရဲ့ရင်ခုန်တန်တင်နားလဲပြီးဆိုရင်တင်းနယ်ပယ်ရဲ့
ရှုပ်ရှက်ခတ်နေတဲ့နေရာထဲမှာတည်းရှုပ်ရှက်ခတ်မှာမဟုတ်ဘူးအရောက်တိုင်းဘုရားရှင်စကားပြောပါစေဟာလေလုယာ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 ဤယာတစ်ချိန်တည်းမှာဆွမ်ဘလွန်ပြင်ကဟိုကနေလာတောင်ပေါ်ကနေမိုးတဲ့မုန်တိုင်းလာခဲ့နော်ကြောက်တုံးတွေဆင်းလာတယ်နော်လိမ့်လာတယ်ကြောက်တုံးကဝုံတိုင်းတိုက်လာတယ်ဒီမှာနာတယ်ဆိုပြီးတော့သူကငိုမှာပေါ့ငိုတာမပြေးသေးဘူးတလုံးပြန်လာတယ်တိုက်လိုက်တဲ့ဝုံတိုင်းဖြစ်တဲ့ချိန်သူ့အတွက်အမာရွတ်တွေဖြစ်လာတာတကူလုံးမှာအမာရွတ်တွေဖြစ်လာဒါကကန်ဆိုးတာလား no ကျမ်းစာမှာကန်ဆိုးတယ်ဆိုတော့မရှိဘူးကန်ဆိုးတာမဟုတ်ဒီအရာတွေကသူ့အတွက်ဘာဖြစ်တယ်လဲတင်နာသူနားမလဲနိုင်တဲ့သူ့အတွက်နဲ့နဲတော့အကာအကွယ်တွေဖြစ်တယ်ဒါကြောင့်ဆွမ်ဘလွန်ပြင်တပင်ကိုလူတိုင်းလွယ်နဲ့ခုတ်ပြစ်လို့မရသူ့ရဲ့အရှင်ကဟာဘယ်လိုပြောမလဲအမာရွတ်နဲ့ပြည်တာတအားကြည့်ပြီးအမာရွတ်နဲ့ပြည်တယ်ဒါကြောင့်တအားတန်တဲ့လူကတအားထက်တဲ့ပစိန်နဲ့လေခုတ်လို့မရတအားထက်တဲ့ပစိန်နဲ့ခုတ်လိုက်ရင်အဲ့ဒီပစိန်ကဝုံတိုင်းပြန်ပြီးတော့ reflection ပြန်ဖြစ်သွားသူ့နဖူးပေါက်သွားအဲ့ဒါကဘယ်ကနေဖြစ်သွားတယ်လဲဆိုရင်သူရတဲ့အမာရွတ်ကနေသူ့အတွက်အကောက်ွယ်ဖြစ်သွားတယ်ဒါကြောင့်လောကမှာကလောကအတွက်သူတို့မှတ်သားထားတဲ့အရာကကြော်ကြတဲ့လူထူးခြားတဲ့လူတမိုးရှိတဲ့လူတယောက်ကိုလောကကြီးကဘယ်လိုမှတ်ထားတယ်လဲဆိုရင် star ပြောကြည့်ပါဦး star ဘာလဲ star ကျဲလို့မှတ်ထားတာနောက်ကြောင့်အဲ့ဒီပညာရှင်ကြီးကတည်သွားပြီမရှိတော့ဘူးဆိုရင်ဟာငါတို့ကျဲတလုံးကျသွားပြီဟောကျတတ်တဲ့ကျဲနဲ့မှတ်ထားခြင်းခံရတယ်ဒါပေမဲ့ဘုရားသခင်ရဲ့နယ်ပယ်ဝိညာဉ်နယ်ပယ်မှာတော့ဘုရားရှင်ကသူ့အတွက်တန်ဖိုးရှိသောသူသူ့အတွက်ရေးချသောသူကိုတော့သူက star နဲ့မတတ်မဘူး scar နဲ့တတ်မှတ်တာဘာလဲ scar အမာရွယ်ဒါကြောင့်ရှင်ပေါလုကပြောလဲငါ့ဘယ်သူမှလာမရှိမောနဲ့နော်အဲ့လိုပြောတာဟာဆရာအိတ်လေးလိုပြောနေတာမရှိမောနဲ့ငါမအမာရွယ်ရှိဘာဖြစ်လို့ဆွမ်ဘလွန်ပြင်ကလူတိုင်းတွားလဲလို့မရတယ်အမာရွတ်ရှိဘာဖြစ်လို့မနှုံးနွမ်းတယ်လဲသူ့မှာ deeply နဲ့နဲသောအရာတိတော့ဝင်တယ်ယုံကြည်သူများနဲ့ဆိုင်သောနေရာတိတင်ဝင်ပါအေးမြတော့သူ့ရဲ့ရင်ခုန်တန်နဲ့အသက်ရှင်ပါဟာလေလုယာဟာလေလုယာအာရပင်ရဲ့ကြီးပွားခြင်းရဲ့လျှို့ဝှက်ချက်ကပါလေအာရပင်နဲ့ငါဗိမာန်တော်ကိုစောက်ပါလို့ဘုရားရှင်ကပြောတာအဲ့ဒီဗိမာန်ကရွှေနဲ့ငွေထဲတန်ဖိုးရှိတယ်လို့ဘာဖြစ်လို့ပြောရတယ်လဲဆိုရင်အာရပင်ရဲ့လျှို့ဝှက်ချက်ကဒီမှာကြည့်ပါအာရပင်ဟာပင်မျိုးနဲ့အခြားမျိုးနဲ့မတူဘူးသူဟာဒါကမြေလို့တတ်မှတ်ပါဒီမြေပေါ်မှာအာရပင်တပင်ပေ20မြင့်တဲ့တိုးပွားလာပြီဆိုရင်အောက်မှာကပေ40တိုးပွားသွားတာဒီမှာဒါသူ့ရဲ့တိုးပွားခြင်းဒါကြောင့်အခြားသောအပင်တွေကပေ30မြင့်ပြီဆိုရင်သူ့အောက်က30မရှိဘူး30တောင်မရှိဘူးပြန့်ကျဲပြီးတော့ဟိုလိန်ဒီလိန်သွားတာအာရပင်ကမဟုတ်ဘူးအပေါ်မှာတဆတိုးပြီးဆိုရင်အတွဲမှာနှစ်ဆဒါကြောင့်ယုံကြည်သူရဲ့တိုးပွားခြင်းဆိုတာကပါလေလူတွေမြင်တဲ့နေရာအပိုင်းပဲမှာမဟုတ်ဘူးဖယားနဲ့သူ့ရဲ့စัจ जा ထဲမှာပိုရွှေ့ deeply တိုးပွားရမယ်ဒါဆိုရင်
မြန်မာပြည်ရဲ့တိုက်နေတဲ့လေထုထဲမှာတင်မပြောက်ဆုံးရဘူးတင်မရှုံးရဘူးဟာလေလုယာဟာလေလုယာဟိုမှာကိုခင်မောင်ကဂျေဆန်ကိုခင်မောင်ကတာတူတက်တာပဲဂျေဆန်နေတိုင်းသူကနေတိုင်းချမ်းစာဖတ်တယ်9မိနစ်နေတိုင်း9မိနစ်ချမ်းစာဖတ်တယ်သူတက်တယ်လို့လူတွေကတင့်ကိုမြင်တဲ့အချိန်သူတို့မမြင်တဲ့တင်ကဝိညာဉ်နေပဲနာဖယားနဲ့တင့်ရဲ့စัจ जा ထဲမှာနေတိုင်း9နာရီလူတွေမြင်တာ9မိနစ်အခုလောကီသားတွေရဲ့တိုးပွားခြင်းပါလေလူတွေရဲ့အမြင်မှာ3နာရီရှုတော့ဖယားအမြင်မှာ3မိနစ်တောင်မတောင်းအဲ့လိုမျိုးမဖြစ်ရကိုဘေးကလို့ပြောပါငါတို့ကအာရပင်နေဖြစ်တယ်လို့ပြောပါအရောက်တိုင်းဘုရားရှင်စကားပြောပါစေဟာလေလုယာဟာလေလုယာတင်ဒီလူအသက်ရှင်လာတော့အခါတင်ရှာပွေရမယ့်အရာကပါလေအတွင်းပိုင်းရဲ့နေဆိုင်တော့အရာယုံကြည်သူတွေကနော် level 3မျိုး3ခုရှိတယ်နံပါတ်1ပထမ level ကတမိုင်း level ပြောကြပါဦးတမိုင်း level ကျမ်းစာပိုင်းလဲတမိုင်းအထိတမိုင်း level ပဲတိပုံပြင်တခုပြောဖို့နေတာပဲတိပုံပြင်လိုပဲတိဒုတိယ level ကဘဟုတုတကိုဘေးကလို့ပြောခင်မြောက်ပြောနေတာလို့ပြောတမိုင်းတဲ့တော့နည်းနဲ့တယ်ဘဟုတုတတတိယစင်ကပါလေ deeply နဲဆုံးသောနေရာထိသူတို့ရောက်သွားတာဟာလေလုယာယောသရဲ့ကျမ်းစာကိုသူတို့ဖတ်တယ်မလေးဒီမှာအပွင့်အပဲ့မပါဘူးအမာရွတ်မပါတဲ့အရှိဆုံးတမိုင်းကယောသရဲ့ဝတ္ထုပဲတရားလာတယ်ဟုတ်တယ်သူအရင်ကငယ်ပေမဲ့နောက်မှသူကကြီးလာတာdeeply ထဲမှာဝင်လာတဲ့လူကဘယ်လိုပြောတယ်လဲဆိုယောသကသူ့ကိုတပ်ပစ်ဖို့ရောင်းစားပြီးတော့ဘယ်လောက်တောင်းပန်လုံးဝဂယုမဆိုင်နော်ညင်းဆဲတဲ့အကူတွေသူ့နာလာပြီးတော့တောင်းပန်တဲ့အခါသူငိုတယ်အကူတို့ဒီလိုကိုလူဆိုးလို့မတတ်မှတ်ပါနဲ့အကူတို့ကကျွန်တော်ရောင်းတာမဟုတ်ပါဘူးကျွန်တော်အပေါ်မကောင်းတာလုပ်နေတာမဟုတ်ပါဘူးဖယားသခင်ကပြီးခဲ့တဲ့နှစ်30တုန်းကဒီအခြေအနေကိုကြိုသိနေတဲ့အတွက်ကြောင့်အာဗြဟံအိုက်ဇက်ယာကုပ်ရဲ့မိသားစုများရဲ့ကောင်းကြီးအပြင်ကဘာလုံးအသက်ရှင်ရပါမည်အကြောင်းသူစီစဉ်ထားတဲ့အတွက်ကြောင့်ဖယားရှင်ကအကူတို့ရဲ့ရှေ့မှာကျွန်တော်ရောက်အောင်အရင်အရာကိုပြင်ဆင်အောင်ကျွန်တော်ရောက်နေအောင်ဘုရားရှင်ကကျွန်တော်ပို့တာပါအကူတို့အားဖြင့်ပို့တာပါကျွန်တော်ကိုအကူတို့ကျွန်တော်အပေါ်မှာမကောင်းတာဘာမှမလုပ်ကြပါဘူးအကူတို့ဟာအမှန်တကယ်ကျွန်တော်မပြောတတ်တာပဲရှိတယ်အမှန်တကယ်အကူတို့ကလူဆိုးမဟုတ်ဘူးဘုရားသခင်အတုံးတော်ခံတွေဖြစ်ပါတယ်ဒီအထိသူဝင်သွားမိတ်ဆွေနှုတ်ကပတ်တော်ကိုဖတ်တဲ့အခါ study ဝင်တဲ့အခါထိုနေရာထိတင်ရောက်ဖို့အင်မတန်မှရည်ကြီးတယ်။ hallelujah ထိုနေရာထိတင်ရောက်ရင်ပုံပြင်တွေနဲ့တင်ကျင်တတ်တော့မှာမဟုတ်ဘူး။ရေစရာဟာတာတွေနဲ့တင်ကျင်တတ်တော့မှာမဟုတ်ဘူး။ဖြောဖြေရေးနဲ့တင်ကျင်တတ်တော့မှာမဟုတ်ဘူး။တခါတလေကြီးကန်းတွေဖွဲ့တဲ့နေရာမှာတင်မပျော်တတ်တာကတင်မစုံလင်လို့မဟုတ်ဘူးတင် level ရှိနေလို့ဖြစ်တယ် hallelujah အရောက်တိုင်းဘုရားရှင်စကားပြောပါစေအတွင်းမှာနစအပြင်မှာတစအာရပင်ကဲ့သို့ဖြောင့်မတ်တော်သူကြည်ပွားရမယ် yeah hallelujah ဒါဆိုအပြင်ထက်အတွင်းမှာသူအချိန်ပိုယူတယ်ဆိုတာမိတ်ဆွေနားလည်ပြီဒါကြောင့်ဘုရားရှင်ကအာဗြဟံကိုပြောတဲ့အခါမှာ
တူဒီသာရှိသောတင်းရဲ့သားကိုငါအားတင်ပေးသောကြောင့်တင်းဒီငါကိုကြောက်တယ်ဆိုတာငါသိတယ်ဖယားသခင်ကိုကြောက်တယ်ဆိုတဲ့အိဗယ်ပါလေတင်းစင်ကြယ်မှုမပေးတော့တင်းမှာတူတဲသောရှိတဲ့သားကိုပါလေမသားပဲနဲ့ငါ့ကိုပေးတဲ့အတွက်ကြောင့်တင်းဒီငါကိုကြောက်တယ်ဆိုတာငါသိတယ်တင်းဆယ်ဖို့တဖို့မမပေးသလားဝါတင်းဖျားကိုကြောက်သလားဒါနဲ့ဆက်ဆက်သွားပါလေရောတင်းဦးတီတော့အတီးကိုဖျားအတွက်စင်ကြယ်မှုပေးသလားဒါနဲ့ဆက်ဆက်သွားပါလေရောဒီနေရာမှာဆက်ပွင့်ချင်တဲ့အရာတစ်ခုကကျမ်းစာကိုကြည့်ပါသူ့သားကိုတတ်မြတ်ခါမှာဖျားရှင်ကလူငယ်ကိုလူလင်ကိုမထီးနဲ့လို့ပြောလိုက်အာဗြဟံမျောကြည့်၍သူတကောင်အစင်နဲ့ရှိနေတာကိုမြင်တော့အခါသူတိုးအားဖြင့်ဇစ်ပလင်တည်လို့ပြောတယ်တချစ်လောက်ဒီဘက်ကိုကြည့်ပါအာဗြဟံကမျောကြည့်တာဘာကြည့်တယ်လဲမျောကြည့်တယ်ဆိုတော့ဘယ်နေရာကိုကြည့်တယ်လဲဘယ်ဘက်ကိုကြည့်တယ်လဲဟုတ်တယ်ဘယ်လိုပဲပြောမှန်ဖို့အရေးကြီးတယ်တေချာတာကအာဗြဟံကနောက်ကိုမကြည့်ဘူးနောက်ကိုမကြည့်ဘူးဒါပေမဲ့ရှိနေတဲ့သူရှိနေတဲ့နေရာကသူ့ရဲ့နောက်မှာရှိတာဒါပေမဲ့သူဘယ်ကိုကြည့်တယ်လဲမျောကြည့်တယ်ထာဝရဘုရားပဲသူမျောကြည့်တယ်အဲ့ဒီချိန်မှာသူ့နောက်မှာရှိတဲ့သူ့ကိုလည်းပဲသူကွတ်မြင်တတ်တယ်ဘုရားသခင်ကိုတာလင်တင်းရဲ့ပထမဆုံးသောအရေးကြီးဆုံးသောတန်ဖိုးအကြီးဆုံးသောတင်းရဲ့မျောကြည့်တော့သူဖြစ်လာပြီဆိုရင်တင်းနောက်မှာတင်းခြံထားတဲ့အရာတွေအားလုံးလည်းတင်းရှိရောက်လာမှာပါပဲဟာလေလုယာဟာလေလုယာတင်းမမြင်ခဲလို့ရှုံတဲ့ရမသိခဲလို့ရှုံတဲ့ရတင်းမယူတလို့ရှုံခဲတော့အရာတွေပြင်းလျင်တင်းနားရောက်လာပါလိမ့်မယ်တင်းအမြင်မှန်ပါစေဒါရေးကြည့်deeply အတွင်းထဲမှာဝင်ရမှာယုံကြည်သူတွေကပုံပြင်တပုတ်နဲ့ပျော်ရမယ့်ချိန်မဟုတ်တော့ဘူး hallelujah hallelujah ဒါကြောင့်နည်းနည်းတဲ့ຢာတခုဆရာဝင်ငါချက်တင်းတော့ prophet ဟာဘကုတ်ဤပတနာစကားသည်ဟူသောစီဂျော်နှုတ်တခြင်းဒီတခြင်းဒီအမတမရေးကြီးသောတခြင်းဖြစ်စီဂျော်နှုတ်တခြင်းဒီစီဂျော်နှုတ်ဆိုတဲ့စကားလုံးကကျမ်းစာတအုပ်လုံးထဲမှာမှနည်းနည်းရပဲရှိစာလံနံပါတ်9ထဲမှာခေါင်းစဉ်ပေါ်မှာပဲရှိတာအောက်ပိုင်းမှာမရှိဘူးစီဂျော်နှုတ်ဆိုတဲ့စကားလုံးအဲ့ဒီစီဂျော်နှုတ်ဆိုတဲ့စကားလုံးစီဂျော်နှုတ်ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ပွေဖက်ခြင်းပြောကြည့်ပါဦးဘယ်အချိန်မှာသူတို့ဆိုကြတယ်လဲဆိုရင်အဲ့ဒီအချိန်ကနော်အဲ့ဒီဒီစမပြောတော့ဘူးဟာဘကုတ်ကတကယ်ကိုကြမ်းတမ်းခက်ခဲတဲ့အချိန်မှာနော်မပွင့်မရှိမတီးတဲ့အချိန်မှာသူတို့ဘယ်လောက်ခက်ခဲတယ်လဲဟာဘကုတ်ရဲ့အချိန်မှာဟာဘကုတ်ကျမ်းစာကိုကျွန်တော်ကြည့်တဲ့အခါမှာနော်ဒီမှာတရိษံထားတဲ့နေရာမှာတရိษံတွေလည်းမရှိတော့ဘူးသူတို့ရဲ့စိုက်ပျိုးရေးမွေးမြူရေးလည်းတကောင်မှမရှိတော့ဘူးစိုက်ပျိုးရေးလည်းအားလုံးပြတ်မိုးလည်းမလာလေလည်းမတိုက်အဲ့ဒီချိန်မှာတကက်စစ်ကြီးနိုင်ငံကြီးတွေရဲ့စစ်ကြီးနဲ့ပြဿနာရှိနေတဲ့ချိန်ဖြစ်တယ်သူတို့ရဲ့ခက်ကလုံးဝကမ်းမမြင်နေမမြင်လေမမြင်ဖြစ်တဲ့ကြားဖြစ်တယ်ဒီမှာဘာဘီလုံဒီမှာယူဒာပြီးတော့ဒီမှာကအီဂျစ်ဘာဘီလုံဒီမှာဣသရေလအီဂျစ်ဘာဘီလုံနိုင်ငံကတကယ်အင်ပါရာကြီးတဲ့နိုင်ငံကတနိုင်ငံပြီးတနိုင်ငံသူတို့သိမ်းယူတာမာနထောင်ပြီးတော့သိမ်းယူနေတဲ့ချိန်မှာအီဂျစ်အထိသူတို့ယူဖို့ဆုံးဖြတ်လိုက်တယ်ဒီမှာအီဂျစ်အထိယူဖို့ဆုံးဖြတ်လိုက်တယ်အီဂျစ်အထိယူဖို့ဆုံးဖြတ်လိုက်တဲ့အခါမှာအီဂျစ်ကလည်းပဲ
သူတို့လည်း emperor တစ်ခုဖြစ်တယ်ဒါကြောင့်သူတို့ကလွယ်လွယ်လေးနဲ့အရှုံးမပေးဘူးငါတို့လည်းပြန်တိုက်မယ်ဆိုပြီးတော့တကယ့်ကြီးမားသော emperor နှစ်ခုကပြင်ဆင်နေတဲ့ချိန်မှာသူတို့ရဲ့အကြားမှာဘယ်သူရှိတယ်လဲဆိုရင်ဒီမှာဣသရေလကရှိနေရောယူဒာဣသရေလရှိနေတဲ့အတွက်ကြောင့်ကျွဲနှကောင်ခတ်ဘာနာအဲ့လိုဖြစ်သွားတာယာလုံးဝစီးပွားရေးအဝင်ထွက်မရှိတော့ဘူးဒီဘက်ကလည်းတားပြအရာရာအလုံးခတ်တော့ဒီဘက်ကလည်းအရာရာအလုံးခတ်တော့ဒီမှာခလဲမှာရှိနေတဲ့ဤသေးလားလူမျိုးများအတွက်စားဖို့တောက်ဖို့အဝင်အထွက်ဆိုတာကလုံးဝမရှိတော့ဘူးတင်းအချိန်နဲ့အတူဆုံးပဲအခု now is ဒီခက်တဲ့သူအဲ့ဒီချိန်မှာယူဒကနေဘာဘိလုံကိုတွားမယ်ဆိုရင်ခတ်မန်းချေကတွားနေကြလမ်းအတိုင်းတွားမယ်ဆိုရင်မိုင်ပေါင်း930ကြားမှာရှိတယ်။အီဂျစ်ကိုတွားမယ်ဆိုရင်380 430လောက်ရှိတယ်လို့ကျမ်းစာရဲ့ geography ကပြောတာ။ဒါကြောင့်သူတို့အတွက်လုံးဝနေမမြင်ကမ်းမြင်ဖြစ်နေတဲ့ချိန်တတို့တီးစားဖို့တောင်းမှနော်အဟုတ်ဆိုတာပါလေဒေဟုတ်ယာစားဖို့နေနေတာစားလို့မရတဲ့အတီးတောင်မှမရှိတော့ဘူးလို့ပြောတယ်ဒါကြောင့်ကြီးမားသောခက်ခဲခြင်းကြမ်းတမ်းသောလေးထုနဲ့နာကြည့်စရာကောင်းလွန်အားကြီးတော့ဒီနေရာမှာနော်ခဲရမီးကြောက်တွေပါတယ်ဓာနဲ့လန်နဲ့ချိန်ချောက်ရတဲ့ကာလကြီးမားစွာညင်ပန်းနေစိတ်ရတဲ့အချိန်ဘယ်သူကိုမှနော်ဘာလဲမတနာမညာတာတဲ့အချိန်မှာတနာကြနေရတာတရားသားစိတ်ရမရှိတဲ့အချိန်မှာဟာဘကုတ်ကအောင်တန်လွန့်ပြီးတော့တီးဆိုတဲ့တခြင်းကိုစီကြောနှုတ်တခြင်းလို့ခေါ်တာအဲ့ဒီတခြင်းကိုဘယ်လိုဆိုတယ်လဲဆိုရင်ပြင်းထန်တဲ့စိတ်ခံစားမှုနဲ့မြင့်မားတဲ့စိတ်ဓာတ်နဲ့သူတို့ရဲ့အတွက်အသက်ရှင်ဖို့ဆိုတာလုံးဝအခြေအနေမရှိတော့ဘူးသို့တော်လည်းပဲဒီချိန်မှာသူတို့ရဲ့စိတ်ကမြင့်ဆုံးသောနေရာမှာတက်ထားလိုက်တာငါတို့အသက်ရှင်ရမယ်ငါတို့မကြွေရဘူးကွာဒီလိုတခြင်းစားစရာမရှိတော့ဘူးငါတို့မငတ်ရဘူးကွာဆိုတဲ့တခြင်းပြင်းထန်သောဆရာတက်တန်စွာနဲ့အောင်ပွဲခံကြတယ်ဒါမဲ့ပြင်မှာမြင်နိုင်တဲ့အရာခံစားချက်တွေကလုံးဝအောင်ပွဲရစရာမရှိတဲ့ချိန်မှာသူတို့ကစိတ်အားတက်တန်စွာနဲ့အောင်ပွဲခံတဲ့တခြင်းစီကြောနှုတ်တခြင်းအဲ့ဒီတခြင်းကဘယ်လိုမျိုးနဲ့ဆိုရတယ်ဆိုရင်ရုပ်တရက်လေးမြန်စွာတန်ရှင်းပြောင်းလိုက်တာရုပ်တရက်လေးမြန်စွာတန်ရှင်းပြောင်းတာပြင်းလေလိုက်လုံးရဲ့မိုးချိုတန်ချေအဲ့ဒီတန်ရှင်းချက်ရှင်းပြောင်းလိုက်တာငါတို့ဘယ်မှာထာဝရဘုရားရှိတယ်ငါတို့ဘယ်မှာဖခင်တကယ်ရှိတယ်ငါတို့အတွက်အရာရာကောင်းချီးဖြစ်လာမယ်ဆိုတဲ့တန်ရှင်းနဲ့ဆိုလိုက်တာတန်ရှင်းပြောင်းလိုက်စိတ်ဓာတ်တွေပြောင်းလိုက်အဲ့ဒီတခြင်းမျိုးကိုစီကြောင်းတို့တခြင်းလို့ခေါ်တယ်သူတို့ရဲ့အချိန်တုန်းကကျွန်တော်အခုရင်ဆိုင်နေတဲ့ကာလနဲ့တူတယ်ဒီတခြင်းနဲ့ဆိုတာအမလေးပဲချင်းနေထွက်လာတော့မလေးမသိစန်ဒေးရလဲအခုဒီရန်ကုန်မှာက4လီတာတကားလမ်းမှာက9000ကျော်ဆရာတို့ကလေးမှာက
3900ဒါတောင်မှဆရာတို့ကမြို့ထဲမှာရှိတဲ့လူတွေတဲ့ကားပိုများတာရှိကြတယ်ဒီမှာ9000ကျော်ဟိုမှာ3000ကျော်9000ကျော်ဟိုမှာ3000ကျော်ဝါစားကြတယ်စီကျော်နှုတ်တဲ့ချိန်ပဲချိန်ဆိုတယ်လေစီးပွားပြတ်တဲ့ချိန်မှာဆိုတာမပြတ်ဘူးဆိုတဲ့ချိန်ဆိုကြတာသူတို့ကဟာလေလုယာမကြမ်းပါတဲ့ချိန်မှာငါတို့ကြမ်းပါတယ်ဆိုတဲ့ချိန်ဆိုကြတာသူတို့စီးရတဲ့အခါမှာငါတို့ချမ်းသာတယ်ဆိုတဲ့ချိန်ဆိုကြတာဟာလေလုယာအချင်းဒီကိုမျက်မှောက်မပြုတ်ဘူးဖယားသခင်ကိုသာလည်းမျက်မှောက်ပြုတ်တဲ့ချိန်အချင်းဒီကိုမဝန်ခံဘူးဖယားရဲ့တတ်နိုင်ခြင်းကိုဝန်ခံတဲ့ချိန်စီးကျော်နှုတ်တဲ့ချိန်没水别那包啥比嘞，别那钱收比嘞，别那还收比嘞，他一起的。要人别现在个表巴谁？哈利路亚！来口地表钞票，个个样 praising the Lord 啊！哎，你那嘛，哈巴个个没啦，钞票没的，喏，古罗，这那如果谈比些阿你来没洗到不拉路表来巴里哟，别老拿么嘞，拍下都这个多嘞呗。ကျွန်တော်တို့ကိုတန်ပေးဖို့အချမ်းနီးလားမရှိဘူးလားဒီနည်းနဲ့ကျွန်တော်တို့ကိုတန်ပေးတာဒါကုံရောဒီလောက်အထိနာကြီးတဲ့အချိန်မှာသူဘုရားကိုစကားပြောလိုက်တယ်ဘုရားရှင်ကဘာပြောတယ်လဲဖတ်ရအောင်နည်းနည်းတော့ဘဝမြင့်တော်သူဤအတွင်းစိတ်ဒီဖြောင့်မတ်လျက်မရှိဖြောင့်မတ်တော်သူမူကားယုံကြည်ခြင်းကြောင့်အသက်ရှင်ရလိမ့်မယ်ဒီစကားပဲဘုရားရှင်ပြောလိုက်အခြားသောစကားဘုရားမပြောဘူးဘယ်မင်းခိုးရဲ့ဖြေမဘုရားမဖြေဘူးမိတ်ဆွေတခါတလေသင်မေးတဲ့မင်းခွန်းတိုင်းကိုဘုရားရှင်အဖြေမပေးဘူးယုံကြည်သူဟာယုံကြည်ခြင်းနဲ့အသက်ရှင်ရမယ်လို့ပဲပြောလိုက်တယ်ဟာလေလုယာဖြောင့်မတ်တော်သူဟာယုံကြည်ခြင်းနဲ့အသက်ရှင်ရမယ်လို့ပဲပြောလိုက်ပါလေရောဒါကြောင့်ဒီကျမ်းစာထဲမှာကျွန်တော်မြင်တဲ့အခါမှာလူနှမျိုးရှိတယ်ပထမတစ်မျိုးကဘဝမြင့်သောသူဤရှင်သန်ဖို့ဘဝမြင့်သောသူလို့ပြောတဲ့အခါမှာအခြားသောကျွန်တော်ရဲ့ဒီdating version မှာက Mikilo တယ်လို့ပြောတယ်ဘဝမြင့်တယ်ဆိုတာမာနရှိတယ်မိုက်သောသူဖြစ်တယ်စိုးရုပ်သောသူများဖြစ်တယ်အဲ့ဒီလူတွေကဘယ်လိုအသက်ရှင်တယ်လဲရှင်မသက်ခန်းကြီး6ပိုင်းငယ်31မှာအမြဲတမ်းစိုးရိမ်ခြင်းနဲ့အသက်ရှင်ကြတော့သူတွေဖြစ်တယ်။ဘာဖြစ်လို့အမားစကားမှသူပြောတယ်လေစိုးရိမ်လွန်လို့။ဘာဖြစ်လို့မကောင်းတာတခုလုပ်မိတယ်လေစိုးရိမ်လွန်လို့။ဘယ်လိုဝေးရမလဲဘယ်လိုစားရမလဲဘယ်လိုရှင်သန်ရမလဲအမြဲတမ်းစိုးရိမ်ပြီးတော့သူတို့ကြုံတဲ့လေထုအတိုင်းကိုဖွင့်ချပြောပြီးတော့ဝန်ခံကြတဲ့လူဆိုးများဆိုတဲ့တစ်ဖွဲ့။ဒုတိယတစ်ဖွဲ့ကဖြောင့်မတ်တော်သူရဲ့ရှင်သန်ခြင်းဆိုတဲ့ယုံကြည်သူရဲ့အသက်ရှင်ခြင်းဖြောင့်မတ်တော်သူမူကားယုံကြည်ခြင်းနဲ့သက်ရှင်ရမယ်လို့ပြောတယ်။ဒါကြောင့်လူဆိုးတွေကစိုးရိမ်စိတ်နဲ့သက်ရှင်ကြုံရကိုဝန်ခံနော်ဘလက်မရှိတဲ့ကားလိုအမြဲတမ်းသွားဒါမဲ့ဖြောင့်မတ်တော်သူကတော့ယုံကြည်ခြင်းနဲ့ပဲသက်ရှင်တယ်ဟာလေလုယာခံစားချက်နဲ့သက်မရှင်ဘူး feeling နဲ့သက်မရှင်ဘူးကြားရတဲ့သတင်းစာနဲ့အသက်မရှင်ဘူးမီဒီယာတွေရဲ့နောက်ကိုလည်းမလိုက်ဘူးသူယုံကြည်သောဖယားသခင်အပေါ်၌သူအသက်ရှင်တာဟာလေလုယာဟာလေလုယာနီကိုလေး73မှာပြောတယ်လေငါတို့ဒီယုံကြည်သောအရာကိုဝန်ခံတယ်လို့ပြောတယ်သူယုံကြည်တာကိုပဲသူပြောတယ်သူရင်ဆိုင်တဲ့ຢာကို तू မပြောဘူးယုံကြည်တာပဲ तू ပြောတာမိတ်ဆွေတင်ရင်ဆိုင်တဲ့ຢာကိုအမြဲတမ်းဝန်ခံနေသလားတင်ယုံကြည်တဲ့ຢာကိုဝန်ခံသလားဒါရေးကြည့်တယ်ဝန်ခံတာချင်းချင်းလည်းပဲဝန်ခံတာချင်းချင်းလည်းပဲဝန်ခံလို့ဖြစ်လာမယ်လို့ဝန်ခံခြေလန်းလန်းတဲ့လူရှိသလိုငါယုံကြည်တဲ့ຢာငါဖြစ်နေတဲ့ຢာကိုငါဝန်ခံတယ်ဆိုတဲ့အမျိုးလည်းရှိတယ်လေသူဖြစ်နေတဲ့အရာကိုယုံကြည်တော့သူကဝန်ခံတယ်တချို့ကဖြစ်လာမယ့်အရာကိုယုံကြည်ခြင်းနဲ့ဝန်ခံတယ်ဒီနေ့ဖယားရှင်ကတင့်ကိုဖြစ်စေခြင်းတဲ့နီကိုလေး73ကယုံကြည်သောအရာကိုဝန်ခံတယ်
ဘယ်လောက်ပဲအခြေအနေပြက်ပြက်တင်ကောင်းစားမယ်လို့တင်ယုံကြည်ရမယ်ထိုရာကိုပဲတင်ဝန်ခံရမယ်ဆရာတခုမေးပေးရစေငါမှယုံကြည်ခြင်းမရှိဘူးလို့တင်ပြောကောင်းပြောလိုက်တင်နေ့တိုင်းတင်ယုံကြည်ခြင်းကိုအသုံးပြုလို့အသက်ရှင်နေတာ yeah ကမ္ပဏီပါပဲဖြစ်ဖြစ်ဆိုင်မှာပဲဖြစ်ဖြစ်အလုပ်လုပ်ဘူးတော့သူများလက်ထောင်ပေးပါတနေရာမှာတနေရာမှာအလုပ်လုပ်ဘူးတော့သူများလက်ခရဖို့တော့၎င်းနေစားရဖို့တော့၎င်းလုပ်ဘူးတော့သူများ80ရာရှိသလားနည်းနည်းမြင့်ခိုင်းအရောက်တိုင်းဖျားရှင်စကားပြောပါစေပြန်ထောင်ပြန်ချပေးပါဆက်ပြောမယ်တင်အလုပ်တစ်ခုခုလုပ်တဲ့အခါမှာဒီ company Sony company မှာတင်လှုပ်တယ်ဆိုပါတော့တလားကိုတင်ကိုသူက10သိန်းပေးမယ်လို့တင်စကားပြောကြတဲ့အတွက်ကြောင့်တင်ဝင်ပြီးတော့လှုပ်လိုက်တယ်တင်အလုပ်စတုန်းကတော့10သိန်းပေးသလားပေးသလားဘယ်နည်းရမှပေးတလားကုန်မှတင်ဝင်ချင်းဘာမှမရဘူးလေအဲ့ဒီ company ပိုင်ရှင်ကလူကောင်းလားလူဆိုးလားခင်ဗျားနားမလည်ဘူးလေမသိဘူးလေပေးခင်ဗျားရဲ့လက်ခပေးမှမပေးမှလည်းခင်ဗျားမသိချပဲနဲ့တီလည်းမသိချဘူးပေးမလားမပေးဘူးလားဆိုလည်းမသိချဘူးဒါပေမဲ့ခင်ဗျားကတွားလုံနေတာနေ့တိုင်းမမယုံတဲ့မမအလုပ်ရှင်ဘာဖြစ်လို့တွားလုံတာလဲယာတင်ယုံကြည်လို့လေထိုနည်းကြောင့်ပဲတဲ့ရဲ့ကောင်းကင်အဖကတဲ့အပေါ်မှာဘယ်လောက်သက်သာရှိတယ်လဲဆိုတာတင်အသက်ရှင်ပေးမယ်ဆိုဒါယုံကြည်ခြင်းဟာလေလုယာဟာလေလုယာဟာလေလုယာ company ပိုင်ရှင်ကောင်းခြင်းမကောင်းခြင်းတင်မဆိုးစမ်းမလေးလာဘူးမရသေးတဲ့လက်ခတွေတင်ပုံမှန်လှုပ်လို့တာဘာဖြစ်လို့ပုံမှန်စမ်းစာမဖတ်ရတဲ့လဲပြီးခဲ့တဲ့ဒီဇင်ဘာ6 16ဆရာကဝိညာဉ်တော်ခိုင်းလို့ Fire Missionary Conference ရန်ကုန်မှာပြီးခဲ့တဲ့ဟိုအလုပ်တယ်အခုကမန္တလေးမှာလုပ်တာပါရဒီဒုဘုံဖျားကြောင်မှာ Conference နဲ့ရပြီးတဲ့အခါမှာ10မြို့နယ်ကနေလာကြတယ်ပြီးတဲ့အခါမှာဆရာကမန္တလေးဒီ iPad ဆိုင်ကိုတွားတာအဲ့ဒီမှာဆရာအဲ့ဒီဆိုင်ကိုခေါ်သွားပေးပါလို့ဆရာပြောတာသူတို့ကလည်းခေါ်သွားပေးတယ်ဆရာဝဲခြင်းတယ်လေလို့ပြောတယ်ဆရာဝဲခြင်းတာမန္တလေးရောက်ဘီလာမရောက်သေးဘူးလားလည်းဆရာမသိဘူးလို့ဆရာဝဲကျင်တာတီးကျင်တယ်ဆိုရင်ဆရာဆိုင်တဲ့ဝင်တဲ့အခါမှာဆရာနောက်လိုက်လာခဲ့လို့ဆရာဝင်လိုက် iPad 1 TB M5 ရောက်လာပြီလားမရောက်ဘူးရှင်းတယ်ခင်ဗျ Google ထဲမှာကြည့်အဲ့ဒါကဘာမှာထွက်ပြီးပြီကဘာမှာရောက်ပြီသူကကဘာမှာရောက်ပြီမန္တလေးရောက်ခြင်းမရောက်ခြင်းထားလိုက်တော့ခင်ဗျာ Google ထဲမှာရှောက်ပြပေးလို့ဆက်ပြောသူတို့ကလည်း M5 iPad လက်မဘယ်နဲ့လက်မလဲ11လက်မ Google မှာတော့ရောက်တယ်ရှားတယ်မန္တလေးမရောက်ဘူးတဲ့ဖယားရှင်အာဗြဟံကိုပြောတာအရှိအနောက်တောင်အရက်တို့ကိုတင်ကြီးပြီးတော့ရှောက်သွားလို့ပြောတာငါတင့်ကိုပေးမယ်လို့ပြောတယ်ဒါဆိုရင်သူ့ခြေထောက်နဲ့ရှောက်ရင်တော့ဘယ်နှစ်နာရီဘယ်နှစ်ရှောက်ရမလဲသူ့ခြေထောက်နဲ့လုံးဝမရှောက်လို့မရဘူးဒါကြောင့်ခြေထောက်မဟုတ်တဲ့ခြေထောက်နဲ့ရှောက်ရပါလားဒီအပြင်အာယုံမဟုတ်တဲ့အာယုံတစ်ခုနဲ့တော့ကြည့်ရတာဒါကြောင့်ထုံမဲ့တက်ကိုရှာသုံးပြုပြီးတော့သူ့ရဲ့ဒီ screen ပေါ်က M5 1 TB ကို11လက်မကိုရှာကရှူလိုက်တော့သူတို့ကတော့ရီမှာပေါ့ခင်ဗျာရီတယ်လို့သူတို့လည်းရီမှာပေါ့ငါရယူလိုက်တယ်
တင်းအမြဲတမ်းရှာတဲ့တင်းရဲ့တခင်အခုရောက်လာပြီငါအတန်ကိုခင်ဗျာတီးတီးချာချာနားထောင်မှတ်ထားရှာယူလိုက်တယ်သူ့အတွက်အဖုံကာဗာအဖုံဒီမှာရှေ့နောက်ခင်ဗျာမြင်နေမို့လားအဲ့ဒါနဲ့တူတဲ့ကာဗာခင်ဗျာတို့ဆိုင်ထဲမှာရှာပေးearfight cover နဲ့တူတယ်သူကယူအဲ့ဒီ cover ပေးဆရာတရေနဲ့ဆိုရင်$8,000ခွဲကြတယ်ဘယ်$2,000ခွဲကြအယူဆရာက M5 1TB iPad ငါယူလိုက်တယ်အဲ့ဒါယူပြီးတော့70 Pro Max ဖုန်းရောက်ပြီလားမရောက်သေးဘူးရှင်ပုံပြရှာယူလိုက်အဲ့ဒီအတွက် cover အဲ့ဒီ cover တော့တရုတ်ကနေ original မဟုတ်ပေမဲ့တရုတ်ကနေရောက်လာတယ်ဒီကြည်တဲ့မန်ကြီး cover ဆက်အဲ့ဒါယူလိုက်တယ်ရှာဟိုတယ်ရောက်တဲ့အခါမှာဒီနေ့အတစ်တော့ iPad နဲ့အတစ်တော့ iPhone တို့ကျေးဇူးတော်ချီးမွမ်းပွဲကျေးဇူးတော်ချီးမွမ်းပွဲရှာလုပ်တယ်စက်အိမ်သွားအိမ်ပြန်တယ်ဒါက20ရက်နေ့ရှာလုပ်တဲ့ရာ January လ4ရက်နေ့မှာ iPhone iPad အမေရိကနေပြန်လာတဲ့မိသားစုတစုကဆက်စီလာပြီးတော့သူတို့လာပို့တာအားလုံးကွတ်တိဆရာမာတဲ့အတိုင်းပဲဒါယုံကြည်ခြင်းခုပြရလို့ပြောငါလည်းလုပ်တော့မယ်လို့ပြောငွေတပြားမှမကုန်ဘူးငွေတပြားမှမကုန်ဘူးတင်း company အတွက် company ပေးမဲ့10သိန်းကိုရဖို့တင်းလည်းယုံကြည်ခြင်းနဲ့တလားလုံးလုပ်တယ်မို့လားဖယားသခင်တင်းပေါ်မှာဘယ်လောက်စိတ်ချစရာကောင်းတယ်လဲဆိုတဲ့ယုံကြည်ခြင်းတင်းဘယ်နှချိန်ပြခဲ့ဘူးပြီလဲဒါအမတမရေးကြည့်တယ်ဟာလေလုယာနဲ့ဆိုင်ဆုံးသောနေရာထိတင်းရောက်ဖို့အမတမရေးကြည့်တယ်တင်းမျောကြည့်ရမယ့်အရာကိုတင်းမြင်ပြီးဆိုရင်တင်းမကြည့်တဲ့နောက်ဘက်ကမှရှိတဲ့အရာတွေအလုံးတင်းနာရောက်လာလိမ့်မယ်လက်ခုပ်တီးပြီးတော့ထာဝရဘုရားကိုရ praising အရောက်တိုင်းဘုရားရှင်စကားပြောပါစေ hallelujah ဒါကြောင့်စီချောနှုတ်တဲ့ချင်းဆိုတာသူတို့ဘယ်အချိန်မှာဆိုကြတယ်လဲခါတီးသောအချိန်မှာသူတို့ငွေအိမ်မရှိတော့တဲ့အချိန်မှာစံစားစရာမရှိတော့တဲ့အချိန်မှာသူတို့ရဲ့ခြေနေမကောင်းတဲ့အချိန်မှာထိုအရာတွေဖြစ်တဲ့အရာကိုမဝန်ခံဘဲနဲ့ဘုရားသခင်ရဲ့ဖြစ်နိုင်သောဖြစ်စေနိုင်သောအရာကိုကြွေးကြော်ခြင်းကိုစီချောနှုတ်တဲ့ချင်းလို့ခေါ်ဒါကြောင့်ကျမ်းစာထဲမှာစီချောနှုတ်တဲ့ချင်းကိုစာသားကိုအသုံးပြုတဲ့လူ2ယောက်ရှိတယ်။တယောက်ကဟာဘကုတ်ဖြစ်။ဟာဘကုတ်ဆိုတာကအတိတ်ဘက်ကပွေဖက်ခြင်း။သူကဗိမာန်တော်မှာချီးမွမ်းခြင်းတီးဆိုသော music တီးသောသူတယောက်ဖြစ်တယ်လို့ prophet လည်းဖြစ်။ဆိုလိုတဲ့အရာကပါလေတရားဟောဆရာတွေကဝန်ခံလို့ရတယ်လို့ music တီးတော့သူကလည်းဝန်ခံလို့ရမယ်ယုံကြည်သူတိုင်းကစီချော်နှုတ်တဲ့ချင်းဆိုရမယ်အချိန်ကာလကဒီနေ့မြန်မာပြည်ရဲ့အချိန်ကာလထဲမှာဆိုရမှာဖြစ်တယ် hallelujah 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 မိသားစုထဲမှာဒီစီချော်နှုတ်တဲ့ချင်းပဲဆိုပါတင်းရဲ့စီးပွားရေးမှာဆိုပါပြင်းနေတဲ့အချိန်တွေကိုမမခံနဲ့ဒါဝိဆာလံခွန်နမကွန်မတ်ဒါဝိကဘင်ဂျမင်မျိုးကိုရှာရဲ့အသက်တာအပြင်တီးဆိုတော့စီဂျော်နိုလို့ကျမ်းစာဖော်ပြထားတယ်ဒါကြောင့်အသက်တာထဲမှာကျွန်တော်တို့ဖြောက်မှတ်တော်သူရဲ့ဗာလဲကြီးပွားခြင်းဆိုတာကဗာလဲအတွင်းပိုင်းအပြင်ပိုင်းတင်းရဲ့အတွင်းလူကြီးပွားလာပြီဆိုရင်တင်းရဲ့အပြင်လူကသူဟာနဲ့သူကြီးပွားပါလိမ့်မယ်အိမ်ရှင်ချမ်းသာမှအိမ်လာမှဖြစ်တယ်အိမ်ရှင်မချမ်းသာရင်သူ့အိမ်ကိုသူဘယ်လိုပြင်လို့ရမလဲ
အိမ်ကိုပဲပြင်မယ်အိမ်ရှင်မတိုးပွားဘူးဆိုရင်အဲ့ဒီအိမ်ဘယ်လောက်ပဲလှလှအိမ်ရှင်ငတ်တည်မှာပါပဲဒါကြောင့်အတွင်းလူကိုတိုးပွားစေပါဟာလေလုယာမျောကြည့်ရမယ့်အရာကိုပဲမျောကြည့်ပါလိုအပ်တဲ့အရာဖခင်ရဲ့တာဝန်ဖြစ်တယ်ဘုရားရှင်စကားပြောပါစေဟာလေလုယာဟာလေလုယာဟာလေလုယာဒီဇန်နဝါရီလ9ရက်နေ့မှာဆရာတို့ကာမယ်တောင်ဆာရှောင်းဆူတောင်းဖို့သွားကြတယ်အတင်းသူတင်းသားတွေကိုဆက်ပြောတယ်ဆက်ပြတော့ကမှအာနာမသုံးဘူးကျမ်းစာကလည်းဆောလမုန်ခန်းကြီး၄မှာသာဒီလိုပြောတယ်ဂျေရုရှလင်မြို့သမီးတို့ငါချစ်သူကိုဘယ်သူမှကမနှိုးနဲ့လို့ပြောတယ်သူဟာနဲ့သူထားပြီးတော့ငါ့ကိုကြိုးပါစေဒါပဲကျွန်တော်ကြိုက်တယ်တဲ့ငါကြိုက်တယ်နိုးပြီးတော့အကြိုခိုင်းတာမကြိုက်ဘူးတဲ့ဆိုတော့ဆက်လဲယုံကြည်သူတွေကို9 ရက်နေ့ကာမယ်တောင်တက်မယ်အဖနဲ့ချိန်ယူမယ်မနေ့9 နာရီထွက်မယ်ဖះเจ้าကနေလို့ဆက်ပြောလိုက်လူငယ်တွေကတိတ်ကလေးမျိုးကအကွာကနည်းနည်းအချိန်ကြီးကဟောဖြစ်နေလူငယ်မြင်တိုင်းဖမ်းမုတ်ဆိုးကတောကောင်တွေကိုချောင်းပြီးတော့လိုက်ဖမ်းတယ်လို့ဆိုတော့အတင်းတော်ထဲမှာလူအယောက်90ကလိုက်လာတယ်လူနေတာပေါ့နော်အောင်မတက်သူတို့ကပြန်ဆင်းကြတယ်ဆူတောင်းကြပြီးတော့ဟိုးမနေ့ဖြန်မှာသူတို့ပြန်ဆင်းတယ်ရှာအချိန်ယူဖို့အဲ့လိုအချိန်ရဖို့မလွယ်တဲ့အတွက်ကြောင့်ရှာစစ်နေတယ်စစ်နေတော့တောင်ပေါ်မှာကဲတင်ခြင်းရခြင်းလို့အစာရှောင်းပြီးတော့ဖျားဆူတောင်းတဲ့လူအများရှိတယ်သူတို့ထဲမှာဖျားရှင်ရိတ်သိမ်းခြင်းအခွင့်ပေးတယ်ပြီးတော့ယောက်ျားလေး3 ယောက်7 မိနစ်9 နာရီမှာတရားဟောတာနော်တောင်ပေါ်မှာမိနစ်9 နာရီပြီးမှ3ကားတိုင်းမှာလူအပြည့်9 နာရီခင်ဗျားထပြီလားမသိဘူးနော်ဟိုမှာတားချမ်းတာ9 နိုင်မှာလူပြည့်စတဲ့ဟောလူငယ်3 ယောက်လာပြီးတဲ့အခါမှာဆောင်းနှုတ်ဆက်တယ်နှုတ်ဆက်ဖို့လာတဲ့အခါဇက်ကင်လိုက်တဲ့လက်တက်လေဝိညာဉ်တော်ကဒီလူကသူ့အတွင်းလူကတအားစာနေတယ်လို့ပြောတယ်ဟေးလူငယ်3 ယောက်ခဏနေဆန်နဲ့တွေ့မယ်လို့ပြောလိုက်ဆန်နဲ့မီးဖို့နားမှာတွေ့ကြအဲ့ဒီမှာတအားဟိုအေးတော့ကလေးမှာမီးမွေးသူတို့ဟိုမှာထိုင်းဆက်ကလည်းဒီမှာထိုင်းဆက်ပြောရင်နေသူတို့3 ယောက်ကအဲ့ဒီမှာအားလုံးမောက်ခုံပြီးတော့စက်ကကြတာဆရာအော်တာခေါ်တာမဟုတ်ဘူးနော်စပင်ဒီတောင်မှလောင်ပါတယ်ဆိုဆရာပြောတာသူတို့ဘာလဲနားမထောင်တော့ဘူးသူတို့ငိုနေတာဆိုတော့ဆရာလည်းအေးစစ်ထိုင်းသူတို့အငိုရက်တဲ့အခါကဲပြောခင်ဗျားဘာဖြစ်လို့ငိုတယ်လဲသူကပြောလိုက်တာသူ့မှာဘိန်းခင်း4 ဧကကျော်ရှိတယ်သူဘိန်းတွေကတအားကောင်းတော့ကြည်စမ်းဒီဘင်းအောင်မြင်ဖို့ဆုတောင်းတာနော်ဘယ်လောက်အမောင်ကြတယ်လဲအပြစ်ကိုအပြစ်မှမသိဒုစရကိုဒုစရမှန်းတောင်မသိဘူးစကပုံမှာရှိတယ်ခတမ်လောထက်လို့ဘာလဲခတမ်လောတမ်းများလုံးရင်မရတော့ဘူးခင်ဗျားဟိုတခါတော့နည်းနည်းရားတယ်မို့လားအဲ့ဒါတကောင်2 ကောင်ရှိလို့တားများပြီဆိုမရတော့ဘူးတခါဆုတောင်းလိုက်တခါကျမ်းလာဖတ်3 ရက်လောက်မှငါဆုမတောင်းသေးဘူးကျမ်းလာမဖတ်သေးဘူးဒါမဲ့
တလားလောက်ဆုလည်းမတောင်းချမ်းသာလည်းမဖတ်တော့ညာလုံးအားကြည့်တဲ့အခါမှာမရတော့ဘူးချမ်းသာကဘာပြောတယ်လဲကိုတော်နဲ့ဝေးလျင်ကျွန်တော်ပြည့်စည်မယ်လို့ပြောတယ်ခင်ဗျားပဲချိန်ဝေးမှလဲခင်ဗျားရဲ့ဝေးချိန်ကဘာလဲဆက်ပြောမယ်တင်ဖယားကိုစကားမပြောတော့ပဲပြောအိတ်နိုင်ပြီဆိုရင်ခင်ဗျားဝေးသွားပြီကျန်းစာမဖတ်ပဲတဲ့ထမင်းစားကောင်းနေပြီဆိုရင်ခင်ဗျာဝေးသွားပြီအလူငွေမထဲပဲနဲ့ခင်ဗျာပြောနေပြီဆိုရင်ခင်ဗျာဝေးပြီနော်ဖယားကတော့သူ့သားသမီးတွေကိုတမ်းမပေးဘူးသူသိချစ်တယ်လေတင်သိချစ်တဲ့လူပါရိုက်ဘူးလားတမ်းမပေးဘူးတင်မရိုက်ဘူးတော်လည်းပဲတင်းရဲ့စကားနားမထောင်တဲ့အတွက်ကြောင့်ရိုက်မဲ့လူကပေါ်လာအောင်အဲ့လိုဖြစ်သွားကလေးငယ်ကနှုတ်ဆုကလေးကမိခင်ရဲ့ရင်ခွင်မှာသူရှိနေတယ်ဆိုရင်ချင်မကြိုက်ဘူးလုံးဝမကြိုက်ဘာဖြစ်လို့မိခင်ရဲ့မေတ္တာကသူ့ကိုဝိုင်းထားတယ်ဒါမဲ့ဒီကလေးကနှုတ်ဆိုးပြီးတော့အမင်းနဲ့ဝေးတနေရသွားပြီဆိုတော့ကြိုက်ပြီအမေကြိုက်ခိုင်းတာမဟုတ်ဘူးဖယားနဲ့တင်နီးတယ်ဆိုရင်မပြည့်စည်တာဝေးတဲ့အခါမှာတင်းကိုဖြစ်စည်းမဲ့အရာရဲ့လက်ထဲမှာတင်ရောက်သွားတာဒါကြောင့်အရောက်တိုင်းဘုရားရှင်စကားပြောပါစေဟာလေလုယာဟာလေလုယာဟာလေလုယာဒါဝိဒ်ကလည်းပဲရှီချော်နှုတ်သခြင်းကိုဆိုတာသူကယူဒမျိုးနွယ်ဖြစ်တယ်စင်မယင်လည်းဖြစ်တယ်နွားချောင်းသားလည်းပဲဖြစ်တယ်ချီးမွမ်းခြင်းသခြင်းများကိုစတ်ဆိုရေးဆိုတီကုန်းတော်သူလည်းဖြစ်တယ်ဆာလံ34ပိုင်ငယ်9မှာထာဝရဘုရားကိုမျှော်ကြည့်လို့ရှစ်ကြောက်ခြင်းနဲ့ဗာလဲกินလို့လိမ့်မယ်လို့သူစီချုံလို့တခြင်းဆိုပလိုက်ရောအဲ့ဒီချိန်ကဗာလဲနော်သူကရှောလူကတပ်ဖို့သူ့ကိုလိုက်ရှာနေတဲ့ချိန်ပုံးစရာမရှိတော့တဲ့နောက်ဆုံးသူကသူ့ရဲ့ရှန်တူရှိကိုသွားတာသူကတကယ်ကြောက်ရတဲ့ရှန်တူကဘယင်စီသွားရတယ်အဲ့ဒီသူ့ရန်တူရှိကိုသူပုံးရတာနော်ဒီလောက်နာတဲ့အချိန်ကြီးရှိမှာမဟုတ်ဘူးပုံးရသူ့ရန်သူရှိရောက်သွားတဲ့အခါမှာဘယင်တက်တီဘယင်ကအိမ်ထဲမှာရှိနန်းတွင်ထဲမှာရှိတယ်သူကနန်းတော်ခြံဝင်းထဲဝင်လာပြီတကားဆောင်တွေကဟေးကြည်စမ်းဒါကရှောလူအထောင်တောင်ဒါဝိအတောင်တောင်ဆိုတာဒီလူပဲဒီကောင်ပဲငါတို့ဂိုလျက်ကိုတပ်ပလိုက်တော့လေဒီကောင်ပဲသူ့ရဲ့လက်ပင်ကိုဖျက်တယ်ဒီကောင်လေးမဟုတ်ဘူးခင်ဗျားတို့မမိတော့ဘူးလားအဲ့လိုစကားပြောကြရောပြောကြတဲ့အခါမှာဒါဝိကဘယ်လောက်ကြောက်မှလဲတာကြောက်တော့တာဟာငါထွက်ပြေးတာငါအတွက်လုံခြုံတဲ့နေရာကိုငါရှာနေတာခုငါတီတွင်းကိုငါတူးနေတယ်လို့ပဲလို့သူကမပြောဘူးစိတ်ခံစားချက်တော့တမျိုးထွက်လာအော်ငါသွားမဲ့နေရာတော့မဟုတ်တော့ဘူးထင်တယ်ငါကြောက်တဲ့စောလူတဲ့ဆိုးတဲ့လူတို့ရဲ့တွင်းထဲကိုငါဝင်လာပါလားဘရင်နားမရောက်ခင်ကျမ်းစာမှာဘာပြောတယ်လဲဒါဝိဒ်ကတဲ့နော်လူဘလဲလူမိဟိုင်လူအယိုးတယောက်လို့ဟန်ဆောင်တဲ့အထိသွားနေရတယ်လို့ပြောတယ်ဘယ်လိုနေတယ်လဲတတွေးတွေကိုနော်ခွေးယိုးတရေချတလို့ချခိုင်းတယ်ဒီဘက်မှာချောလိုက်တယ်ဒီလိုချောလိုက်တယ်အဲ့လိုနေပြီးတော့ဘရင်ရဲ့ထရန်တွေကိုသူကအဲ့လိုခဲနဲ့ချစ်လိုက်တာတဲ့ဒါချောတဲ့ဟာဒီအဲ့လိုချစ်ပလိုက်တာချဲရင်နဲ့အယိုးတယောက်လို့ပုံဆောင်ရလောက်တဲ့ဒီဒါပေမဲ့စကားမပြောဘူးတော့သူကအဲ့လိုရောက်တော့ဘရင်ကြီးကဟေးငါလူတို့ငါနိုင်ငံမှာအားတဲ့လူထက်လို့သေးသလားတဲ့သူကနားမှာလူတွေအားလုံးအားကြတာထင်တယ်ဘာဖြစ်လို့လူအားတယောက်ငါရှိလားပိုးရတယ်မြန်သူ့ကိုပြန်ပို့လို့ပြောလိုက်ရော
တော်သေးတယ်သူ့ကိုတတ်လို့မပြောဘူးပြန်ဖို့ဆိုတော့မတိုက်ရဘူးသူ့ကိုဆက်သားတွေဝိုင်းပြီးတော့ဟေးလူအရှောက်မလုံးနဲ့နော်ခင်ဗျတရွေးကြီးမချက်ခိုင်းနဲ့အဲ့လိုချောချောမော်မော်နဲ့လွတ်တယ်ဒီလိုလွတ်ရခြင်းရဲ့ကအရာကဘာလဲခုနကျွန်တော်ဖတ်တဲ့တခြင်းကိုဒါဝိရဆိုတာသူ့အတွက်လွတ်လန်းမရှိဘူးသူ့အတွက်လုံခြုံတဲ့နေရာမရှိတဲ့အချိန်သူဘာတခြင်းဆိုတယ်ထာဝရဘုရားမျှော်ကြည့်ပါရှစ်ကြောက်ခြင်းနဲ့กินလို့ရမယ်အဲ့ဒီချိန်က तू အရှိရဆုံးသောအချိန်အကြောက်ရဆုံးသောအချိန်အနေအကြီးဆုံးသောနေရာကို तू ရောက်တဲ့အချိန်မှာစီကြောင်တို့တခြင်းကို तू ဆိုလိုက်တာ तू ဘယ်လိုဆိုတယ်လဲထာဝရဘုရားကိုမျှော်ကြည့်လို့ရှစ်ကြောက်ခြင်းနဲ့กินလို့မယ်ဒီနေ့ကျွန်တော်နေ့တိုင်းဆိုရမယ်တခြင်းစီကြောင်တို့တခြင်းစံပလွန်ပင်ကဲ့သို့အတွင်းပိုင်းမှာကြီးထွားပါအာရပင်ကဲ့သို့လူမမြင်တော့တင်တဲ့ဖရာသခင်နဲ့တိတ်ဆိတ်စွာရင်ကျပါကြီးမားသောအမှုတွေတဲ့အပေါ်မှာတည်လာပါလိမ့်မယ်အရောက်တိုင်းဖရာရှင်စကားပြော